ကျေးဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥချစ်ဆွေဓမ္မယုံကြီးဘော်တွင်15ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောခြိတိုင်းနှင့်ကြိုးခွေးနှင့်လေပတ်တရားတော်ဒီတရားဒီတရားတွေဟာမြန်လို့သူပြောတာမှန်လဲမှန်လို့သူပြောတာပဲတိုးတော့ကိုယ်ကညာနေမှာမထင်လာဘူးမထင်လာပေမဲ့လည်းဒီဥစ္စာဖြည်းဖြည်းတော့လည်းထင်လာမှာပဲမထင်လာလို့မယုံမဲမနေလိုက်ပါနဲ့လို့သတိပေးလိုက်မှန်ပါပါမယုံမဲနေလို့ရှိရင်ဘုရားကိုစွတ်စွဲရရောက်ပါမှန်ပါပါအဲ့ဒါကြောင့်တရားမတို့ဒီကိုကမွေးစားပေါက်ကလေးလေးနဲ့တူတယ်ဘုရားသခင်ကိုယ်တော်မြတ်ကြီးကလူလားမြောက်ပြီးတဲ့ကာလလောကကြီးလည်းမှာအလုံးစုံဖော်ပြရသည့်တဲ့ပုဂ္ဂိုလ်ကြီးနဲ့တူးနေတယ်မှန်ပါအဲ့တော့မွေးစားပေါက်ကလေးကဘာမှမသိတဲ့ပုဂ္ဂိုလ်ကလူကောင်းရမှာဖော်ဝေရာအကုန်သိပြီးသားပုဂ္ဂိုလ်ပြောတာကိုမယုံဘူးဆိုလို့ရှိရင်ဖြင့်ဟောသူမွေးစားပေါက်ကလေးမသိရှာသေးလို့သာမှတ်ရမှန်ပါဗျာလူကောင်းရမှာတက်ကလေးလေးငါစလေလေပဲပဲကလေးရှိပြီးသားကပြောတဲ့စကားဆိုတာတော့ဖြင့်မွေးစားပေါက်ကလေးတဲ့အမြင်ကျေရာသိတာမှန်တယ်ဆိုတဲ့ဥစ္စာကိုလည်းဆုံးဖြတ်ချက်ကျတော့ချမှန်ပါဗျာဒီမှာလေးတဲ့ကျင်နေကဘာသိကလပါလုံးပါရမီတွေဖြည့်ရှိလို့ရတဲ့သဗ္ဗိဒ္ဓညာတော်ကြီးနဲ့အလုံးစုံကုန်သိတဲ့ပုဂ္ဂိုလ်ကြီးကဓမ္မတွေဟောပြောနေတဲ့ဥစ္စာကိုဓမ္မတွေကကိုညာနဲ့မထင်လာတာနဲ့မယုံဘူးလို့မရှိလိုက်ပါနဲ့ရှိလိုက်ရင်ဘုရားဆွဆွဲရရောက်ပါလိမ့်မယ်ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေကကိုမသိပဲမဲ့ဒီတိုင်းပဲမှတ်ပြီးတဲ့ကာလထားပြီးနောက်ညာနဲ့မင်းမင်းမြောင်ကြည့်မယ်ဆိုလို့ရှိရင်အမှန်သိလာပါလိမ့်မယ်မှန်ပါပါဗျာဒါကအလုံးနဲ့ကြည့်မှဥက္ကမောင်ရမှာကိုမှန်ပါပါဗျာခိုင်းကဖြင့်တရားဓမ္မတွေသံသရာကိုယနေ့ဆက်ပြီးဒီကရပြတရားဓမ္မတွေနောက်ကရောယခုရောရှေးကမညာဖုန်ညာအထုတ်လို့မရသေးခင်ရောတပည့်တော်တန်တန်ဘာတွေဖြစ်နေပါသလိမ့်မလဲလို့မေးတော့အာရုံကြရမှာလေမှတ်ပါဒုက္ခသစ္စာနဲ့သမုဒိယသစ္စာနဲ့ဒုက္ခသစ္စာကြီးဖြစ်နေတယ်လို့ထောက်လျှောက်ဖြစ်နေတယ်လို့မှတ်လိုက်ပြီတော့မှန်ပါပါဘာသစ္စာတွေဖြစ်နေလဲဒုက္ခသစ္စာကြီးဖြစ်နေတယ်ထောက်လျှောက်ဖြစ်နေတာပဲမှန်ပါတခုသောသမုဒိယတခုသောဒုက္ခသစ္စာဖြစ်ရင်တခုသောသမုဒိယသစ္စာအဲဒီသမုဒိယသစ္စာဖြစ်ရင်ဒုက္ခသစ္စာဒီလိုပဲနဲ့ပြိတ္တကလာနေတော့အိုးတို့တန်မြာရင်ဘယ်လိုများနေခဲ့ရပါလိမ့်မလို့လို့မေးတော့ဥက္ကမောင်ဖြေထွက်သွားပြီမှန်ပါပါဗျာသမုဒိယနဲ့ဒုက္ခလက်နေပါတယ်ခင်ဗျာလို့ကိုထွက်ကြတော့တန်မြာဘယ်လိုနေခဲ့ကြရပါလိမ့်သမုဒိယနဲ့ဒုက္ခနဲ့သမုဒိယနဲ့ဒုက္ခနဲ့ပဲလက်နေရတယ်သမုဒိယကလည်းအမိုက်သစ္စာဒုက္ခကလည်းဆင်းရဲသစ္စာသမုဒိယကမိုင်မဲတဲ့သစ္စာဒုက္ခသစ္စာကဆင်းရဲတဲ့သစ္စာမိုင်မဲမှုနဲ့ဆင်းရဲမှုကြီးလှည့်နေတယ်လို့မှတ်ကဲ့မှန်ပါဗျာဒါလည်းမှတ်ကြမှာမိုင်မဲမှုနဲ့ဆင်းရဲမှုလည်းလှည့်နေတယ်ဗျာအဲနောက်တုန်းကလည်းမိုင်မဲမှုနဲ့ဆင်းရဲမှုနဲ့ပဲလှည့်နေတယ်အခုလည်းမညာဘုံညာမရသေးရင်တပည့်တို့ဘာများဖြစ်နေပါလိမ့်မလို့မေးရင်မင်းပြောကြမိုင်မဲမှုနဲ့ဆင်းရဲမှုလည်းလှည့်နေပါဗျာဒါပဲလှည့်နေမှာပဲဆိုတော့ဩဒီတက္ကာဆရာကောင်းသမားကောင်းနဲ့တွေ့လို့ဇတ်သိရင်သိရပြီတော့မသိရင်ဖြင့်ဒီနှစ်ခုပဲလှည့်နေတော့မယ်ဆိုတော့ဥဝသေးချာမှတ်ပြီတော့ဒီကြပါဗျာရှင်းကြရှင်းပါဗျာဒါရင်ဒါဖြင့်သံဃာဆိုတာကဓမ္မတို့ဘာပါလိမ့်မလဲဆိုတာသေချာကြပါလားသိပါဗျာဘာရင်းကလှည့်ပါမမမမှုကသိရမှုလဲတော့ဗျာအဲမိုင်မဲမှုဆိုတာသမှုရိယသစ္စာမှန်ပါဆင်းရဲမှုဆိုတာကဒုက္ခသစ္စာဒီနှစ်ခုကလှည့်နေတယ်လို့မှတ်ကြစမ်းပါမှန်ပါအကယ်ဒီနှစ်ခုမှတပါသစ္စာ၄ပါးရှိတဲ့အ ਨੇ ကနှစ်ပါးနဲ့လှည့်နေရတယ်လို့ဥပါရဏတို့မှားရလိမ့်မယ်မှန်ပါပါဘယ်လိုမှတ်ကြမှန်ပါနှစ်ပါးကလည်းဝိဝတ္တသစ္စာလည်းမဟုတ်ဘူးဝိသ္စာနှစ်ပါးနဲ့လှည့်နေတယ်မှန်ပါပါဘယ်လိုမှတ်ကြဝိသ္စာနှစ်ပါးနဲ့လှည့်နေတယ်ဝိသ္စာနှစ်ပါးနဲ့သမုဒိယနဲ့ဒုက္ခကြီးလှည့်မှန်ပါဓမ္မတို့ဒါဖြင့်ရတ္တမှာဝတ်ကောင်တက်တဲ့ကြီးဖြစ်နေတာဗုမှန်ပါဗျာဝတ်သစ္စာနှစ်ပါးလည်းလဲနေတယ်ဆိုတော့ဥက္ကမောကြီးဝတ်ကောင်တက်တဲ့ပဲမှန်ပါဗျာဦးကဂျင်းတ်ပြီဂျင်းတ်ပါဗျာအဲ့ဒါကြောင့်ဓမ္မတို့
သေးသေးချာချာပဲရှင်းပြီးဒီကရဖြစ်စင်နေတဲ့ကွာပဲတဲ့ဓမ္မတွေရှင်းနေပြီပြတော့မှာဩတို့ဒီကားလို့ရှင်းယခုလည်းဘယ်လိုနေရပါလဲနောက်ကလည်းဘယ်လိုနေရပါလဲမလဲလို့တွေးလိုက်တဲ့အခါကျတော့ဒုက္ခသမှုတွေကလှည့်နေတာပဲရှိပါတယ်လို့ဖြေဦးမယ်မှန်ပါပါဘုရားဘယ်လိုမှတ်ကြမလဲဒုက္ခသမှုတွေကလှည့်နေတာပဲဒုက္ခကဆင်းရဲတာသမှုတရားကမိုက်မဲတာဆင်းရဲတာရဲ့မိုက်မဲတာရဲ့လှည့်နေတယ်ဆိုတဲ့ကွာမိုက်မဲမှုပြီးဆင်းရဲမှုဆင်းရဲမှုပြီးထပ်ပြီးမိုက်မဲလိုက်မိုက်မဲလိုက်ပြန်တော့ဆင်းရဲလိုက်ပြန်မှန်ပါတယ်ဥက္ကမောင်ပါရှိသေးတယ်မှန်ပါတယ်ရှိပါအကောင်းရမ်းညှက်သေးညှက်ပါဗျာအဲ့ဒါဓရမတို့ဘုရားကအဋ္ဌညာနဲ့ပြောပြန်တော့တို့ကဖြင့်တခါတလေတို့ဟာဆင်းရဲမိုက်မဲမှုမရှိပါဘူးတခါတလေရှင်းမှုမရှိပါဘူးဒီလိုမထင်လိုက်နဲ့အဲ့ဒါဘုရားဆွဆွဲတာမှန်ပါပါဘုရားငွေမဲမှုလည်းရှိနေတာပဲမှန်ပါပါဘုရားဥပဒနာမရှိတဲ့အချိန်ကျတော့ဥက္ကမောင်တို့အဝိဇ္ဇာရှိနေတော့မိုင်မဲမှုရှိနေတာမှန်ပါပါဘုရားဘယ်လိုလဲစောတော့ကောင်းနေမှာကောင်းတဲ့စိတ်ကလေးဖြစ်ပျက်ကိုမမြင်ရှင်းမှုလည်းရှိနေတာကိုရှင်းမှု तू မသိလို့ပေါ့ဗျာမှန်ပါပါဘုရားဒါဖြင့်ဓရမတို့ကဝိဇ္ဇာဘောက်ကလေးနဲ့သူတဲ့ဘုရားက90ကျောပညာတတ်ကကိုရောကြီးကပြောတာကိုခင်ဗျားတို့ကအိုးတို့လည်းမိုင်မှန်းမှုလည်းမရှိတဲ့အခါမရှိပါဘူးရှင်းရမှုလည်းမရှိတဲ့အခါမရှိပါဘူးလို့မအောင်မေ့ပါနဲ့မှန်ပါဗျာမိုင်မှန်းမှုနဲ့ရှင်းရမှုပဲလှည့်နေတယ်မှန်ပါဗျာရှင်းရရှင်းပါဗျာတန်ခါးပဲလို့နေခဲ့ရပါလိမ့်မိုင်မှန်းမှုနဲ့ရှင်းရမှုပဲလှည့်နေတယ်မိုင်မှန်းမှုနဲ့ရှင်းရမှုပဲလှည့်နေရတယ်လို့ဆိုရအောင်ဩဘယ်တော့မှချမ်းသာတဲ့နိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့မဉ္ဇဉ်ခေခကလာမအနှံ့သက်မှာလည်းမတွေ့ဘူးပါကလားဆိုရမှာမှန်ပါဗျာချမ်းသာမှုနိဗ္ဗာန်ရောက်ရောက်နိုင်ညာခေခကလာမအနှံ့သက်တောင်းမှမကြဘူးမတွေ့ဘူးပါကလားဆိုတာပေါ်လာပေါ်လာပေါ်သေးဘူးလားပေါ်ပါဗျာကိုင်းလာတဲ့ဃာရမတို့တသံကြာလုံးနေခဲ့ရတဲ့ကိုကြီးဖြစ်ထွေကဖြင့်ဖြင့်သိလောက်ပါပြီမှန်ပါဗျာပါရင်များလှဲ့နေမှန်ပါဗျာမှန်ပါဗျာမိုက်မဲမှုရဲ့ရှင်းရဲမှုရဲ့ဒါပဲလဲနေတယ်ဆိုတော့မိုက်တာရဲ့ရှင်းရဲတာရဲ့ဆိုတော့ဒကာဓမ္မတို့ဘယ်မှာအကောင်းကြားညှက်သေးရဲ့ညှက်ပါဘူးအကောင်းကိုကြားမညှက်ဖဲနဲ့ဒကာဓမ္မတို့အဆိုးကြီးသွားနေတယ်ဆိုတဲ့ဥစ္စာဖြင့်သိကြလိုက်တာသိကြပါဘူးမသိကြဘူးလားသိကြပါဘူးဒါဥက္ကမောင်တို့နောက်တုန်းကတပည့်တွေတော့သိကြဖြစ်ခဲ့လေလားပြမဖြစ်ဦးအဲ့ဒါဖြစ်တယ်မဖြစ်တာကတော့ဘုရားကလည်းမဖြစ်ဘူးတာမရှိဘူးဆိုလို့သိကြပါရဲ့တို့တော့လေပရမဏေကနေပြီးစဉ်းစားကြဆိုတော့ပုဂ္ဂိုလ်နေကနေတော့မစဉ်းစားနဲ့ဓမ္မနေကနေစဉ်းစားလိုက်တော့မိုင်မဲမှုနဲ့ဆင်းရဲမှုပဲလဲနေတယ်မှန်ပါပါဘုရားတပည့်ကြကြားပါလားဗျာဘာရင်းများလဲနေရမိုင်မဲမှုနဲ့ဆင်းရဲမှုပဲလဲနေရှိလေဆရာသမားစကားလည်းနားမထောင်ကြဘုရားဟောတာကိုလည်းမလိုက်နားကြဘူးဆိုရင်လည်းဘာရင်းများလဲကြအောင်မယ်မိုင်မဲမှုနဲ့ဆင်းရဲမှုပဲမိုင်မဲမှုနဲ့ဆင်းရဲမှုပဲလဲနေမယ်ဆိုတော့အော်တို့ဒီကားလို့ရှင်အစအဆုံးမရှိလောက်အောင်ပဲရှင်ရဲ့အစအဆုံးမရှိလောက်မိုက်တင်းနဲ့လှကြည့်လားဆိုတာကို့အပေါ်မှာကိုအပြစ်တင်ရပြီတော့မှန်ပါပါဘာကြပြီနော်မှန်ပါပါခင်ဗျာ gain ဒါဟုတ်မဟုတ်ကိုစဉ်းစားကြစို့ဥက္ကမဟုတ်မဟုတ်စဉ်းစားရမှန်ပါပါခင်ဗျာကဲဒါဖြင့်ဒကာဓမ္မတို့ပရိစ္ဆာသမုပ္ပါမှာအဝိဇ္ဇာကစမှန်ပါပါဟောမိုင်မဲမှုပဲစမှန်ပါပါဝိဇ္ဇာဆိုတာမိုင်မဲမှုလားမှန်ပါဗျာဥက္ကမောင်ရဲ့ဗေဒစာရောဝိဇ္ဇာစာပါဗျာဝိဇ္ဇာကိုမြန်မာလိုပြန်လိုက်တော့မိုင်မဲမှုပါဗျာ gain ဒကာဓမ္မကိုမိုင်မဲမှုကစပြန်ကဲဝိဇ္ဇာကအကြောင်းဖြစ်နေတာသင်္ခါရကအကျိုးမနေဘူးလားအကျိုးပါဗျာသင်္ခါရအကျိုးဆိုတဲ့ဥစ္စာတော့ဒကာဓမ္မတော့အကျိုးဆိုတာဒီဖြစ်ပြီးပြည့်တဲ့အကျိုးတရားဆိုတာဥပဒေသိပြီးသားမှန်ပါဗျာသင်္ခါရဆိုတာစေတနာမဟုတ်လားဗျာမှန်ပါဗျာအဲသူဖြစ်ပြဒုက္ခသစ္စာမဟုတ်လားဒါပြန်အဝိဇ္ဇာကသမုဒိယသစ္စာသင်္ခါရကဒုက္ခသစ္စာကဲတော့ပြောင်းရနာမည်ပေးကြစို့မိုင်မဲမှုကအစာဆင်းရဲမှုအဆိုးမှန်ပါဗျာလာပြန်လာပဲလာပြန်မိုင်မဲမှုအစာဆင်းရဲမှုဆုံးပါဗျာဟုတ်ပါရဲ့ကဲဓမ္မတော့အဝိဇ္ဇာကမိုင်မဲမှုသင်္ခါရကဖြစ်ပြဆိုတဲ့စေနာသင်္ခါရဖြစ်သောကြောင့်သူသည်ဒုက္ခသစ္စာပဲမဟုတ်လားမှန်ပါဗျာဒါပြန်မိုင်မဲမှုပြီးတော့ပါလာတယ်ကျင်းပါပါဘုရားကျင်းတတ်ပါလားကျင်းတတ်ပါလားမိုင်မဲမှုနဲ့ဆင်းရဲမှုလည်းနဲ့တခါဝိဇ္ဇာကချုပ်သွားတော့သင်္ခါရကခေါင်းဆောင်ဖြစ်ပြီးသင်္ခါရဖြစ်เสียဝိညာဏဆိုပြီးကျုပ်လူဝိညာဏဝိညာဉ်တွေပေါ်လာလူခန္ဓာနဲ့ခန္ဓာပေါ်တယ်ဆိုကြပါတော့မှန်ပါအဲ့တော့သင်္ခါရရှိဟုသောသင်္ခါရကအကြောင်းတရားဖြစ်ပြန်ရောမှန်ပါအ
အကြောင်းသမုဒ္ဒရာဖြစ်ဘူးလားဖြစ်ပါဗျာအင်းဝိညာဉ်ကဒုက္ခသစ္စာဆင်းရဲမှုဖြစ်ဘူးဖြစ်ပါဗျာဂိုင်းတစ်ခါသွားပါအောင်ပုံညာဝိသင်္ခါရအပုံညာဝိသင်္ခါရကလည်းဥက္ကမောင်းမိုက်မဲမှုပဲမှန်ပါဗျာတပည့်ကြအင်းသူကြောင့်ပြောတဲ့ဝိညာဉ်ပရိသေတွေကရောဖြစ်ရဲမှုဂိုင်းဒီကဓမ္မတို့သိကြကြပါလားသိကြပါဘူးအခုဘောရဆရနေပြန်နော်မိုင်မဲမှုကကြပါမိုင်မဲမှုကကြပြန်တယ်အခုစအကျိုးပေါ်နေတာကဘာပါလဲသိရပါဘူးဂိုင်းဂရမတို့မသိတဲ့ဥဒ္ဓဝကုသိုလ်ကြောင့်ပြိတိဝိညာဉ်ကြီးရနေတယ်ဥက္ကမောင်ရပါပါပါဇာတိပိဒုက္ခသစ္စာကြီးရနေတယ်ပါပါပါအဲ့တော့ဒါပြိတိကြောင့်တော့လို့ဆိုတော့မသိမိုင်မဲမှုကြောင့်ပဲဆိုရမှန်ပါပါမသိမိုင်မှမူအသမှုရိယသစ္စာမှန်ပါပါရှင်းမလားရှင်းပါပါအခုဝိညာဉ်ကဘာတော့ဒုက္ခသစ္စာဂိုင်းဒကာဓမ္မတို့တန်လျာဘယ်လိုများနေခဲ့ရတယ်ဆိုတော့ပေါ်ပါပြီပေါ်ပါပါအင်းဘယ်လိုများပေါ်ပါလိမ့်မိုင်မဲမှုရှင်းမှုပဲဒါခင်ဗျားတို့ကဒီထက်ကမထွက်ချင်းဘုန်းကြီးတိုက်တွန်းတာနဲ့ဘုရားဟောတာကိုမလုပ်ဖဲနေုံပဲရှိတယ်ခင်ဗျားတို့ဖြစ်စဉ်ကဖြစ်မိုင်မဲမှုတလဲချင်းရမှုတလဲမိုင်မဲမှုတလဲချင်းရမှုတလဲအကောင်းကိုပါသေးရလားမပါဘူးအမလေးတရားဓမ္မတို့ဒါအခုဒီနေ့ဟောလို့ဒီနေ့သိတာနော်မှန်ပါဗျာကိုယ်လိုတိုင်းဆိုရင်စာရလျှောက်ဖတ်မှာပဲကိုယ်တန်တန်ဒီလိုဖြစ်နေတယ်လို့ယူမှာမဟုတ်ပါဘူးယူပါပါဘုရားသဘောပါလားပါပါအဲဘာလို့များလှည့်နေကြလဲမိုင်မဲမှုချင်းရမှုတလဲဂိုင်းတခါတခါဒီမိုင်မဲမှုလေးရှုပ်သွားတာရှင်ရမှုလေးကျမ်းနေပြန်ရောရှင်ရတဲ့ဝိညာဏပြည့်စရာဆိုပြီးသူအကြောင်းဖြစ်ပြန်ရောဝိညာဏပြည့်စရာနာမ်ရူပံဆိုတော့မပေါ်ဘူးလားပေါ်ပါဘူးအင်းဒါဖြင့်တရားဓမ္မတို့ဝိညာဏကအကြောင်းသမှုရိယဖြစ်ပြန်ရောမိုင်မဲမှုဟင်ဝိညာဏကအကြောင်းသမှုရိယဖြစ်ဘူးလားဖြစ်ပါဘူးအင်းနာယုတ်ကဆင်းရတဲ့ဒုက္ခသစ္စာလာမ်ဖြစ်လာဘူးဖြစ်ပါဘူးအဲဒါဖြင့်ဘာရောက်ပြန်တော့မေးပြန်တော့လေမိုင်မဲမှုဒါပဲရှိတာဒါကသမှုရိယသစ္စာကိုဗျာသမှုရိယအကြောင်းသမှုရိယဆိုသိရပါသူကလည်းဒီဒုက္ခဖြစ်နေတာပဲမှန်ပါပါရှင်းရရှင်းပါဒါပြန်ဗာရင်းများလှည့်နေဗျာမိုင်မဲမှုဖြစ်ခဲ့ပါဗျာနောက်ကလည်းဒီလိုပဲနော်အခုရောဒီလိုပါဗျာဒီကံပေါင်းဒီစမသိရင်ဖြင့်ကျွတ်တော့ဟာဖြင့်မိုက်လက်စားလည်းမသက်ရှင်းရစားလည်းမသိမှန်ပါပါဗျာမိုက်လက်စားလည်းမသက်ရှင်းရစားလည်းမသိကောင်းနိုင်ကြရေးမြင်သေးရလားမမြင်ပါဘူးမိုက်လက်စားလည်းမသိပါဘူးအဲရှင်းရလက်စားလည်းမသိပါဘူးကဲဒါဖြင့်ဥက္ကမောင်းကျွတ်တော့ခမားလေးဖြစ်စင်ကဖြင့်ပြန်မဲ့လူယူမဲ့လူမှမလာလို့ရှိရင်ဖြင့်သွားဖို့မှန်ပါပါဘူးဟိုကဒါဆိုရင်မှန်ပါဘူးတဘောပါရကဲဝိညာဉ်ချုပ်သွားတာနာယုကကျမ်းနေတော့နာယုကအကြောင်းမနေဘူးလားနာယုကနေသလာရနာဆိုပြီးမလာဘူးလားမလာပါဘူးကနောကြောင့်သလာရနာဖြစ်တာကမသေးကြဘူးလားသိပါပါအဲဒါဖြင့်မိုင်မဲမှုကြောင့်ဘာဖြစ်ပြန်လဲသိပါပါဘာဖြစ်ပါလဲအကြောင်းအကြောင်းသမှုတွေအကြောင်းကျိုးဒုက္ခလာရနာဘူးလားကဲဒါဖြင့်အာလံတရားနာရတဲ့ဓမ္မတွေရပိသပါလေးလေးဖြစ်ပါတယ်အကြောင်းကျိုးဆရာဘုန်းကြီးကလည်းရှင်းဆက်ဆက်ပြီးတခုမရှိရင်လည်းတခုမဖြစ်တယ်လို့သိကြရတယ်နော်အဲ့ဒါတခုကအကြောင်းတခုကကျိုးဆိုရလဲညံ့ဖို့မလိုပါဘူးတန်ရုပ်ပါဠိတော်ဒီတိုင်းလာပါတယ်ပဋိသင်္မိရာမဲ့ဘာလဲဒီတိုင်းလာပါတယ်ခင်ဗျားတို့ရတာပရိစ္ဆေသမုပ္ပါမရရှိရအကြောင်းတော့အကျိုးဆိုတာဥက္ကမောင်သိကြပါတယ်သိကြပါပါဗျာအဲ့တော့ကိုဘာတွေလဲနေတယ်ဆိုတာဖြင့်အကြောင်းမိုင်မဲမှုနဲ့အကျိုးဆင်းရဲမှုမှန်ပါပါဗျာအကြောင်းမိုင်မဲမှုနဲ့အကျိုးဆင်းရဲမှုဒါပဲလဲနေတယ်အော်တို့သံဃာမှာလူမင်းနဲ့မြန်မာမင်းများဖြစ်ခဲ့လေသလားလို့ဆိုတော့အိုးဒါကတော့ဖြစ်ချင်းဖြစ်မဖြစ်ချင်းနေမဖြစ်ဘူးလို့လည်းမဆိုပါဘူးစင်စစ်အမှန်စင်စစ်ပုဂ္ဂိုလ်သတ္တဝါဆိုင်းဘုတ်ကတော့အမျိုးမျိုးဆွဲမှာပဲတဲ့အတွင်းဖြစ်စဉ်ကတော့ဒီမိုင်မဲမှုနဲ့ရှင်းမှုပဲလှည့်နေတာမှန်ပါဘူးပြင်မဲ့ဆိုင်းဘုတ်ကတော့အမျိုးမျိုးပြောင်းမှာဗျာနတ်လို့လည်းပြောင်းရင်ပြောင်းလည်းမြန်မာလို့လည်းပြောင်းလို့ပြောင်းပြောင်းမယ်ပြောင်းရတယ်အတွင်းကတော့ဒါပြောင်းရင်ပြောင်းပါဘူးအတွင်းကတော့ပါပါလိမ့်မိုင်မဲမှုနဲ့ပြောင်းပါဘူးဒါင်ဒါဖြင့်ဒကာရမတွေအတွင်းခန္ဓာကမှအစ်စ်ကိုဗျာအတွင်းပရိစ္ဆာသမုပ္ပါကမှဥပါရင်အစ်စ်မဟုတ်လားဗျာပြင်မဲ့ကကဆိုင်းဖို့သဘောမဟုတ်လားဒါတော့ဆိုင်းဖို့မှန်ရမှာလားအတွင်းသားမှန်ရမှာလားအတွင်းသားမှန်ပါဘူးအဲ့တွန်းသားမှန်ယူတော့မှဘုန်းကြီးတို့ဓမ္မတွေရပြီးသားပါဠိစဉ်းစားလိုက်တော့မှနာဝိညာဏမရုပဖြစ်ဆရာသလာယနာဆိုတော့နာယုတ်ကြောင့်သလာယနာဖြစ်တော့နာယုတ်ကမိုင်မဲမှုကြောင့်သလာယနာဆိုတဲ့ဒုက္ခသစ္စာဆင်းရဲမှုလာဖြစ်တာပဲမှန်ပါပါနာယုတ်ကအကြောင်းဥက္ကမောင်ရမှန်ပါပါ
အဲသာလရဏယအကျိုးပါဘုရားအဲအကြောင်းရှိပါနဲ့အကျိုးဖြစ်ပါမလားဖြစ်ပါဘုရားဒါဖြင့်အကြောင်းမှန်မဲ့မှုကြောင့်အကျိုးရှိရင်ဘုမလာဘူးလားမလာပါဘူးဒါဖြင့်ကျွတ်တို့တန်ត្រာထဲမှာဘယ်လိုများနေကြရတယ်ဆိုဘာတွေများလှဲ့ပတ်နေပါလိမ့်မလို့မေးလိုက်ရင်အဖြေထွက်ပါပြီဘယ်လိုများထွက်ကြပါလဲမင်းကြောင်းမှန်မဲ့မှုအကျိုးရှိရမှုရပါဘုရားဒါဘယ်တော့ကြောင်ရနေမှာတော့မင်းဒါကြီးလဲနေမှာဘုရားမလာပါဘူးဒါကရမတို့ဘာရင်းများလဲနေမယ်ခင်ညာလားဒါရင်းမဆင်းဘူးလေမိုင်းလုံးမဆင်းမှုလဲနေတော့မိုက်လိုက်ဆင်းရလိုက်ဆင်းပြီဆင်းရလဲစားအဆင်းရတဲ့အကျိုးဆက်ကလေးကိုများပြန်မိုက်လိုက်မှန်ပါလားဒါရင်းတာဖြင့်စဉ်းစားကြည့်တာဗောဗျဒါကအတွင်းလေပုံပြန်လေပုံကိုပြောလိုက်တယ်ခင်ဗျားတို့ကလူဘဝရအောင်ဆုတောင်းတဲ့တဏှာကြောင့်လူဘဝမရဘူးလေ။ရပါဘူး။အဲလူဘဝတဏှာကမိုက်မဲဟုရတဲ့ခန္ဓာကြီးကဘာသစ္စာရ။ဟောဆင်းမှုကြီးရတယ်။မှန်ပါဗျာ။ဒါဆင်းမှုကြီးတဲ့ကတည်းကဒါလေးမကျေနပ်တာနဲ့ဥပဒေတို့ဒီထက်လူပင်တပ်ပြေဆုတောင်းတဲ့တဏှာဆိုတဲ့မိုက်မဲမှုကလာပြန်။လာပါဘူး။နောက်ကြတော့ပေရိရှားမင်းနဲ့လူခန္ဓာနတ်ခန္ဓာဆိုတဲ့ဆင်းမှုကိုဟောပါဗျာ။အဲ့ဒါကလည်းပေါ်ပေါ်ထွန်းထွန်းလှဲ့။မှန်ပါဗျာ။ဘုရားမောင်ဒါဘာတော့တော်တော်ထင်နေလဲတော်တော်ထင်နေလဲတော်လည်းဘာတွေဘာတွေလဲနေတော့မိုက်ဘူးနော်ကျင်းဆက်ကလည်းဘာတွေလဲနေမိုက်မင်းတို့ဘောဒါဖြင့်တရားဓမ္မတို့ဘယ်မှာသာလဲจิตတို့မှာသစ္စာ၄ပါးနှစ်ပါးနဲ့လဲနေရတယ်ဆိုတော့ဥက္ကမောင်ကိုကျိုးနေရောပေါ့ဗျာမှန်ပါပါဒီထဲမှာအခုလို့ဆရာကောင်းမွားကောင်းနဲ့မတွေ့တော့ပါဘူးခရီးနဲ့လည်းမတွေ့ရပါဘူးဆိုလို့ရှိရင်ဩတို့ဒီမိုက်ပြီးရင်ဆင်းရင်ဆင်းရပြီးရင်မိုက်ရင်မှန်ပါဗျာဒါပဲလှဲ့မှန်ပါမိုက်ပြီးရင်ပါရမလားဆင်းရနေရင်ပါတော့မိုက်မိုက်ပြီးရင်ပါမယ်မင်းအဲဆင်းရရင်ပါဖြုံးမလားမိုက်ပါဆင်းရမိုက်မယ်ဗျဆင်းရတဲ့တော့ခိုးခြင်းဝခြင်းတိုက်ချန်လာတယ်မှန်ပါဆင်းရလို့မိုက်တာမဟုတ်လားမှန်ပါခိုင်းတာဖြင့်ဒကာဓမ္မတို့အခုအချိန်မှာဆင်းရမှုနဲ့မိုက်မဲမှုသာလှဲ့နေတယ်ဆိုတာသိကြကြပါလားသိကြပါလားအဲလိမ်မာမှုနဲ့ချမ်းသာမှုခင်ဗျားတို့နေဒီလျှောက်စိတ်အောင်နေတော့မှမဝင်လာပါဘူးလားမလာပါဘူးလိမ်မာမှုရဲ့ချမ်းသာမှုကိုမဝင်လာဘူးတဲ့ဗျာမဝင်လာပါဘူးဗျာလိမ်မာမှုဆိုတာမဲ့ကင်မဝင်ပါဘူးတပည့်ကြမလာပါဘူးချမ်းသာမှုဆိုတာနိဗ္ဗာန်လိမ်မာမှုနဲ့ချမ်းသာမှုကလျှောက်စိတ်အောင်လေးတောင်မှအဲ့ဒီအောင်လေးဖြတ်ခနဲ့လင်းတော့တောင်ခန္ဓာကိုယ်ထဲမှာမရောက်လာဘူးဘုရားရတဲ့ဘုန်းကြီးအသေးချာဟောလို့ခင်ဗျားတို့အလုတ်ကလေးလုတ်တဲ့အချိန်မှာလျှောက်စိတ်အောင်လေးတော့ဝင်လာတော့မလာပါဘူးတော်ကြာကြာပါလေငကူကဖြင့်မှောင်တိပါပဲမှန်ပါပါလားမိုင်မဲမှုနဲ့ဆင်းရဲမှုကြီးလှဲ့နေတာမှန်ပါပါလားကုကမောင်ဘာတွေလဲမိုင်မဲမှုနဲ့ဆင်းရဲမှုကြီးလှဲ့နေတာဗျာချမ်းသာမှုနဲ့လိမ်မာမှုနဲ့ချမ်းသာမှုကတော့ဥပါဒေဘယ်တော့မှမလားမှန်ပါပါလားနာလိုက်တဲ့ဖြစ်ခြင်းတရားဓမ္မတို့မှန်ပါပါဘာမလာတာပါလိမ့်မယ်လိမ်မာမှုနဲ့ချမ်းသာမှုပါတော့ဗျာကဲဓမ္မတို့မသေးချာနဲ့အုံးပြလိမ်မာမှုနဲ့ချမ်းသာမှုလေးတော့ရအောင်ယူအောင်မှန်ပါဗျာဟုတ်ဘူးလားမှန်ပါမသေးပါနဲ့အုံးလို့တောင်းပန်လိုက်သေးရလို့ရှိရင်နေပါဦးဘာရစေခြင်းလို့ဆိုတဲ့လေးပဲဦးကရေးမိမလားရေးပါဗျာဘာရစေခြင်းလဲအဲလိမ်မာမှုဆိုတာကတခါတော့ဝိဇာဥဒ္ဒဘာတိဆိုတဲ့မဉ္ဉံလေးပေါ်လာတော့မှလိမ်မာမှုလေးရတော့မှချမ်းသာမှုနိဗ္ဗာန်ရမှာကိုဗျာမှန်ပါမြင်ရကြုံရတွေ့ရခံစားရမှာကိုမှန်ပါအဲ့ဒါလိမ်မာမှုမှမရှိတဲ့ပုဂ္ဂိုလ်လည်းဥက္ကမောရဲ့ချမ်းသာမှုဘယ်နည်းနဲ့မှမလာဘူးမလာပါဘူးခင်ဗျာဒါပြန်အခုကိုယ်ကြောင်းတော့ကိုယ်သိပါပြီသိပါပါဘယ်လိုများသိကြပါလဲမိုင်မဲမှုနဲ့ဆင်းရဲမှုကိုလက်ပြပါခင်ဗျာနောက်ကလည်းဒါပဲဒါပါပဲအခုရောဒါပါပါအင်းဒါပြန်ဒကာရမတို့အယုတ်သစ္စာနှစ်ပါးသာကျုပ်ကိုယ်ပိုင်ရမှန်ပါပါအမြတ်သစ္စာနှစ်ပါးကိုယ်ပိုင်ကိုမရအောင်မရပါဘူးနာလိုက်တဲ့ဖြစ်ချင်းမှမပြောပါနဲ့အယုတ်သစ္စာနှစ်ပါးကတော့ကိုယ်ပိုင်ရပါဘူးကိုယ်ပိုင်ရအမြတ်သစ္စာနှစ်ပါးကတော့မရဘူးဖြစ်မှာဖြစ်ရလေဗျာကျွတ်တို့လောက်ဆိုးရတဲ့ဖြစ်ဂျုံခဲ့ရတာဖြင့်ရှိသေးရဲ့မရှိပါဘူးမရှိတော့မရှိတော့ဒါဖြင့်ဒီသံဃာကြီးကိုအခုလက်နေတဲ့သံဃာကြီးကိုဖြတ်ချင်လို့မိုင်မဲမှုနဲ့ရှင်းမှုကိုဒါရမတော့လိမ်မာမှုနဲ့ချမ်းသာမှုမလာလို့ရှိရင်ဥက္ကမောင်ရေသွားဖို့သွားဖို့လို့သာဆိုပြီးတော့မှန်ပါဗျာဥဇံရံမဆိုနိုင်ဘူးလားမှန်ပါဗျာအမတန်နဲ့နာတော့မနော်ညင်တယ်တော့မှန်ပါအမတန်နဲ့နာတော့မယ်ဆိုတာတော့ပါကြမှန်ပါဒါရင်ဒါပြန်တော့ခင်ဗျားတို့အခုဆရာဘုန်းကြီးတရားဟောနေတာခင်ဗျားတို့ရကျင်တဲ့ဥစ္စာလည်းသိပါဗလားသိပါပါရကျင်ကြတယ်
ဒါရကျွန်တော်နာကြတာဗျာမှန်ပါတပည့်တော်လင်းလေးလင်းမှာဗျာကြီးဗျာချမ်းသာလဲရဗျာကြီးဖရာဆိုပြီးပင်မခံပြီးဒီကရလာကြရတာမှန်ပါအဲ့တော့ကိုရရှင်တာလေးကိုဖြင့်ဒကာဓမ္မတို့ကိုလုပ်ယူရင်ရပါတယ်ဤတော့ပေးပါမယ်မှန်ပါတပည့်ကြမှန်ပါကိုရရှင်တာလေးကိုဖြင့်ရပါတယ်ဤတော့ယူကြပါဒီတိုင်းမြန်ခင်များတို့မိုင်းမောင်းမှုနဲ့ဆင်းမှုကြီးလက်နေကြမယ်ဆိုလို့ရှိရင်ဖြင့်အောက်တန္တရာကသစ္စာနှစ်ပါးရှိနေတယ်မှန်ပါဗျာအောက်တန္တရာသစ္စာနှစ်ပါးသာရှိတော့မှန်ပါဘုရားဘယ်တန္တရာဤသစ္စာလဲအောက်တန္တရာသစ္စာနှစ်ပါးအောက်တန္တရာသစ္စာကြီးပဲရှိတော့တယ်တန်တရာဖြတ်လန်းတန်တရာလန်းဆုံးတန်တရာဖြတ်လန်းလည်းမတွေ့တန်တရာလန်းဆုံးမို့မတွေ့ပါဘူးဟာတဲ့ခါရင်ဒီကတိတူကိုမြတ်ရွှေတော့သိနာပါလားနာပါဗျာဒါပြန်ဒီနာရဲထဲမှာလည်းအခုပေးနေတဲ့ဆရာတော်ကလည်းပေးနေတာပဲ။ခင်ဗျားတို့ကလည်းယူတော့ယူနေကြတာပဲ။ပေးတဲ့ဆရာတော်ကလည်းပေးနေတာ။ယူတဲ့ဓမ္မတွေကယူနေပါဗျာ။ယူနေကြပေမဲ့လေတဲ့။ခင်ဗျားတို့ကစိတ်ချလက်ချယူရတယ်လို့မောင်းမင်းတယ်။မှန်ပါဗျာ။ပေးတဲ့ပုဂ္ဂိုလ်ကလည်းပေးတာပေးနေရတာ။ငါပေးနိုင်တယ်ပေးနေတယ်သူတို့တော့မယူယူအောင်ပေးနေမယ်လို့ဇွဲပဲလို့ပဲကောင်းကောင်းသူကလည်းသင်္မန်းတဲ့တွင်ခန္ဓာအပိဓာမှန်ပါပါခင်ဗျားတို့ကလည်းသင်္မန်းတဲ့တွင်ခန္ဓာအပိဓာဥက္ကမောင်မှန်ပါပါဗျာခန္ဓာအပိဓာမဟုတ်ဘူးလားမှန်ပါပါအချိန်ပိုင်းကြံတော့တာမဟုတ်လားမှန်ပါပါဘယ်အဲ့ဒီအချိန်ရှိရင်ခင်ဗျားတို့ဘယ်နည်းနဲ့ဒီကပေးပေးယူထိုင်မှာယူနိုင်ပါဘူးဒီကလည်းသင်္မန်းတဲ့တွင်အပိဓာခန္ဓာဖြစ်နေတော့ဘယ်လိုပဲမရမကပေးပါမယ်ဆိုညာတော့လည်းမပေးနိုင်ဘူးမပေးနိုင်ပါဘူးဗျာပေးနိုင်မှာမပေးနိုင်ပါအဲ့တော့ကိုမရမကအချိန်ရှိတဲ့အချိန်လေးမှာပေးတဲ့ပုဂ္ဂိုလ်လည်းတွန့်နှံပေးယူတဲ့ပုဂ္ဂိုလ်ကတော့တွဲယူမှန်ပါဗျာဒီနည်းပဲကြံတော့မှန်ပါဗျာဒီပြင်းနည်းကတော့ရှိကုန်မရှိဘူးရှိပါဗျာဥက္ကမရှိသေးရဲ့ရှိပါဗျာပေးတဲ့ပုဂ္ဂိုလ်လည်းတော့တော့ပေးရလိမ့်မယ်မှန်ပါဗျာယူတဲ့ပုဂ္ဂိုလ်ကတော့ယူပါဗျာညံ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 တော့မှန်ပါဗျာအင်မတန်များမရမယ်အင်မတန်များမရမယ်ပေးမင်းဆိုတဲ့ကတခြားဖောက်ပါဘူးခင်ဗျားတို့ဤရှင်းရမှုကြီးဟာသေခြင်းရှင်းရမှုကြီးဟာခန္ဓာ၅ပါးကြီးပါပဲမှန်ပါဗျာတပည့်ကြပါပါအဲ့ဒီသေခြင်းရှင်းရမှုကြီးဟာသုသာဥကျန်၅ရောက်လို့ဥက္ကမောင်ဖះမဟုတ်လားဟုတ်ပါဗျာအဲ့တော့သူကဒီနေ့နေ့ဘွေဖောက်လိုက်တဲ့ဒီနေ့ဒီတစ္ဆက်ကမှဘွေမဖောက်ဘူးဟိုတစ္ဆက်ကမှဘွေဖောက်ရင်မယူနိုင်တော့ဘူးယူနိုင်ပါဗျာယူနိုင်လေရလားယူနိုင်ပါဗျာအဲ့ဒါကြောင့်ဒကာဓမ္မတွေရဲ့မြန်မြန်လုပ်ပါမြန်မြန်လုပ်ပါဆိုတော့ကိုတဲ့ထူးထူးလဲလဲတိုက်တွန်းမှန်ပါဗျာရှင်းမလားရှင်းပါပြီနောက်တုန်းကလည်းအယူဆိုးခဲ့တာများခဲ့မှန်ပါဘူးအခုလည်းအယူဆိုးသေးဆိုလို့ရှင်ပြန်ဥက္ကမောင်ကောင်းပါအောင်ကောင်းပါပါဗျာအယူဆိုးတော့ပြင်ပေးမယ့်အချိန်လေးပြင်တတ်တဲ့ပညာလေးများများယူလိုက်လို့ရှင်ဖြင့်ဒိမ္မာမှုနဲ့ချမ်းသာမှုကိုယ်ပိုင်ရသွားလို့ရှင်အေးဖို့ဆိုတဲ့ဥစ္စာကိုယ့်ဟာကိုယ်ဆုံးမြတ်ချမ်းနိုင်ပါတယ်မှန်ပါဘူးဗျာတပည့်ကြပါဒါပြန်ဒကာရမတို့အခုပရိစ္ဆေသမုပ္ပါလှည့်ပြလိုက်တော့ဥက္ကမောင်ကြီးဘာလို့လဲလဲနေတော့နောက်တုန်းကမှန်ပါဘူးဗျာကဲသစ္စာလို့ပြောလိုက်စမ်းအယုတ်သစ္စာအယုတ်သစ္စာပဲလဲနေတယ်သမုဒိယနဲ့ဒုက္ခပဲလဲနေတယ်နိဂရမကမှန်ပါပါဘုရားဩအမတန်နာခဲ့ပါလားမှန်ပါဒဂါရမတို့နာဘုံကဖြင့်ပြောကြရရှိသေးရလားမှန်ပါအမတန်မဲ့ဆိုးရခဲ့တယ်ဆိုတော့သိပြီနော်သိပါပါဒါဖြင့်မိုင်းမဲမှုနဲ့ရှင်းရမှုဆိုတော့အမောင်သေးကြီးတပည့်တော်မွေးခဲ့ပြီးအမောင်သေးကြီးသေခဲ့ပါတယ်ခင်ဗျာမှန်ပါဒါပဲဒါပဲဘယ်လိုဆုံးခဲ့ချက်မှာလဲဝေးပြီးတော့မဲ့တည်ရပါဗျာအလင်းဆိုလို့ရှိရင်မြူဇမှာမကြုံရခဲ့ပါဘူးလို့ဆိုရုံပဲရှိမှာမှန်ပါဗျာမြူဇမှာမကြုံရပါဘူးလို့ဆိုရမှာပဲဥစားရင်ဆိုထိုင်မလားမှန်ပါဗျာဒါပြန်ငဃာဓမ္မတို့ဒီသစ္စာနှစ်ပါးမပြတ်သေးကာလပတ်လုံးကျွတ်တို့ဖြင့်တဲ့တန်လျာခီးတယ်ဘုရားမှာဒုက္ခိတခီးတယ်မှန်ပါဗျာဒုက္ခိတာလည်းဖြစ်ပြန်ခရီးကလည်းသွားလျှောက်နေရပြန်တော့လေဥက္ကမောင်ပဲချမ်းသာပါသေးရဲ့လားမှန်ပါဗျာသူကလည်းခရီးလာမဆုံးတဲ့ပုဂ္ဂိုလ်မှန်ပါဗျာသွားရတယ်ဒုက္ခိတာဒုက္ခိတာကခရီးလာမဆုံးတာလို့ဆိုတာတော့ဖြင့်တကယ်တော့ခြေရောက်ကလည်းကျိုးနေတယ်ထော့နေထော့နေနေသူသွားရမယ့်အိမ်ကလည်းအဝေးကြီးကျန်သေးတယ်ဆိုရင်ဖြင့်ဒီလိုဟာအင်းသိရတာကောင်းနေဦးမယ်မှန်ပါဗျာတပည့်ကြဒီနာရကဓမ္မတွေသံတရာခီးတယ်ဒုက္ခိတရည်တွေသွားနေရတဲ့ဥစ္စာရက်တန်းကရက်ပါတော့ဆိုတိုင်းဆိုနိုင်ပါဆိုနိုင်ပါဗျာတိုင်းတိုင်းပြောကြပါစို့တဲ့ကိုเจ้าတော့ဖြင့်ကိုသိကြပါပြီနော်မှန်ပါဗျာကဲကွာတဲ့ဒီဥစ္စာငါလက်တယ်ငါရှာပါတော့မကွာဆိုတော့မိုင်းမဲမှုနဲ့ရှင်းမှုကြီးလက်နေတဲ့ဥစ္စာတခြားမဟုတ်ဘူးဟေးတဲ့
အဝိဇ္ဇာတဏမချုပ်လို့ဖြစ်နေတာမှန်ပါဗျာဘောလားမှန်ပါဗျာဒီမှာငဲမှုနဲ့ဆင်းရဲမှုကြီးလဲ့နေရတာဘာဖြစ်လို့ပါလဲအဝိဇ္ဇာတဏမချုပ်လို့ဖြစ်နေရတာလေဒကာဓမ္မတို့နာလိုက်တဲ့ဖြစ်ချင်းအဲ့တော့ကွာတဲ့ငါမင်းတို့ကိုငါအမြင်နဲ့ဖြင့်သေးသေးချာချာပြောပါမယ်တဲ့မင်းတို့စဉ်းစားပြီးခਿੱတနားထောင်ပါအောင်တဲ့အလုံးမလုပ်ခင်မှန်ပါဘူးငါအားတဲ့သဗ္ဗိညာဉ်နဲ့ကြည့်တယ်မင်းတို့မမြဲမှုနဲ့ရှင်းမှုသာလဲ့နေတာဝိဇ္ဇာတဏမချုပ်လို့ရှင်းနေတဲ့ဥစ္စာကိုငါသဗ္ဗိညာဉ်နဲ့ကြည့်လိုက်တော့သမုဒ္ဒရာရေကြီးဆိုတာရှိတယ်ကွာတရားဓမ္မတွေအနောက်နိုင်ငံသွားတဲ့ပင်လယ်ကြီးတွေမရှိလားဗျာရှိပါတယ်အဲ့ဒါကြီးတွေက၆ဖို့မြင်သေးတယ်တဲ့မင်းတို့မိုင်မဲမှုနဲ့ရှင်းမှုဆိုတော့ဥစ္စာဆုံးဖို့ရငါမမြင်ဘူးတဲ့မှန်ပါဗျာပင်လယ်ကြီးခန်းဖို့မြင်သေးတယ်ကွာမင်းတို့မိုင်မဲမှုနဲ့ရှင်းမှုဆုံးဖို့ငါမမြင်ဘူးတဲ့မှန်ပါဗျာဥက္ကမမှန်ပါဗျာဘုရားညာနဲ့ပြောလိုက်တာမှန်ပါဗျာသဘောပါကြမှန်ပါဗျာပင်လေကြီးပါလေခန်းဖို့မြင်တယ်ခန်းဖို့သူမြင်တယ်နေငါးဆင်းထွက်ခန်းတယ်กว่าတယ်မင်းတို့မိုင်မဲမှုနဲ့ချင်းမှုငါအဆုံးမမြင်ဘူးတဲ့ဘာဖြစ်လို့လဲဝိဇ္ဇာတဏမချုပ်လို့မှန်ပါဗျာရိပ်မိပြီလားရိပ်မိပါဗျာမြတ်မို့တောင်ကြီးဒီမာရီမြေကြီးတွေရှိတယ်အဲ့ဒါကုံဖို့ပြောက်ဖို့ငါမြင်ပါတယ်กว่าကြပါပြက်တယ်ဆိုနေခွန်ဆန်းတာဖြစ်ဒါတွေကုံပြကြပြီဘာမှမကြံတော့ဘူးกว่าအဲ့ဒါမြင်သေးတယ်မင်းတို့မိုင်မဲမှုနဲ့ချင်းမှုဇတ်သိမ်းမှုငါမမြင်ဘူးတဲ့ဟုတ်ကဲ့မှန်ပါပါမြင်ရတာမမြင်ပါဘူးဘာကြောင့်လုံးလို့မေးတဲ့ခါကျတော့ဝိဇ္ဇာတဏမချုပ်လို့မှန်ပါပါသဘောကျဘာမချုပ်လို့ပါဝိဇ္ဇာတဏမချုပ်လို့ဝိဇ္ဇာတဏမချုပ်လို့တရားဓမ္မတို့နားလိုက်တဲ့ဖြစ်ချင်းနော်မှန်ပါပါယနေ့တော့ပြန်ဝိဇ္ဇာနဲ့တဏတော့ပြန်ချုပ်တဲ့နည်းကိုပဲပြေးပြီးတရားဓမ္မတွေကိုလေးစားစွာနဲ့ပဲအလုပ်ခိုင်းရမှာပဲမာဝရီမြေကြီးတို့မြင်းမို့တောင်တို့ပျောက်ဖို့မြင်သေးတယ်တရားဓမ္မတွေမိုင်မဲမှုနဲ့ရှင်းမှုခဏချင်းလှဲ့နေတဲ့ဥစ္စာကုန်လိမ့်မယ်ပြတ်လိမ့်မယ်ဒီဒုက္ခဆုံးလိမ့်မယ်ဆိုတာငါမမြင်ဘူးဟေ့ဘုရားကဘုရားကတန်ရုပ်ပါဠိတော်နော်မှန်ပါဗျာသူကဘာတဲကြောက်เสียကောင်းပါ့မလဲကောင်းပါဘာကြောင့်တော့မေးတဲ့အခါကျတော့အဝိဇ္ဇာတဏှာကမချုပ်လို့မိုင်မဲမှုနဲ့ရှင်းမှုလှဲ့နေရတာမှန်ပါဗျာရှင်းမလားရှင်းပါဘာမချုပ်လို့ပါလဲဝိဇ္ဇာတဏှာကိုင်မြေကြီးပျောက်เสียရှိတယ်မြင်းမို့ပျောက်เสียရှိတယ်သမုဒ္ဒရာကြီးခန်းเสียရှိတယ်မင်းတို့မိုင်မဲမှုရှင်းရမှုစကမ်းတတ်ဖို့ရငါမမြင်ဘူးဘောကြရပါနင်းနာလိုက်တဲ့ဖြစ်ချင်းတရားဓမ္မတို့အမှန်တမ်းမကြောက်เสียကောင်းနေပြီနော်အမှန်တမ်းမကြောက်เสียကောင်းနေပြီတရားဓမ္မတွေခွန်ကြီးအမိဖာတွေလည်းနေရင်ကြီးကောင်းမှတွေလည်းနေတာသိလို့မျက်လုံးလေးဒီတိုင်းများမှိတ်လိုက်လို့ရှင်းရင်ခင်ဗျားတို့သူဂတိဆိုတာမမျော်လင့်နဲ့တော့မှန်ပါဗျာသူဂတိမမျော်လင့်နဲ့ဘုံဆိုရင်တခါတည်းပဲလေးပဲရောက်တော့မှန်ပါဗျာအမှန်တရားချက်ချောက်ပါမှန်ပါဗျာဒါကြောင့်တခါဓမ္မတွေလည်း၆ဟောတဲ့တရားလို့မောင်းမင်းနေတဲ့တနေ့လုံးဝိပဿနာဉာဏ်လေးကတနေ့လုံးအကုသို့ဖြစ်နေတယ်နဲ့ဆိုလို့ရှိရင်ဝိပဿနာဉာဏ်ကခွန်ရမုန်းနေတယ်လျှက်စက်တစ်ချက်လင်းတော့ခင်ဗျားတို့မထင်ဘူးတဲ့မှန်ပါဗျာခုခံမောင်းထင်ပြီပါထင်ပြီပါဗျာအဲ့ဒီတော့ကဲမာလေးကနင်းနေလို့နော်ပို့မာတွေကမများပါဘူးအပေပို့မာတွေကအများကြီးဆိုတော့မျောလင်းချက်မရှိလို့မြန်မြန်မိုက်ဆိုင်ဖို့ဆိုင်လှုပ်လိုက်တရားဓမ္မတို့တစ်ချက်တည်းရင်ဖြင့်ခဏခဏပြောတယ်ကြောက်ခဲရေကြဘယ်တော့မှမပေါ်ဘူးတဲ့မှန်ပါပါဘုရားပေါ်နိုင်ရမြင်လားမြင်ပါပါဘုရားအဲ့ဒါကြောင့်ကိုဟာလင်းနဲ့ကိုတင်းတင်းပြီးကြလားတော်တော့ဖို့တန်းတော့ဖို့တလောက်ဆင်းဖြင့်ပြေပြောပြီးလို့များမောင်းမဲ့လိုက်ပါနဲ့တကယ်မဆက်အောင်လုပ်ပြပါမှန်ပါဗျာရှင်းမလားရှင်းပါတယ်တကယ်မဆက်အောင်လုပ်ပြကြပါတဲ့ဒါအမြင့်ကျယ်ခြင်းနဲ့ဘုရားကလည်းဟောဆရာသမားကလည်းဘုရားရှိခိုးညံနေယူပြီးတကလားပြောတာဖြစ်နေတော့ပို့ပေါ်ကလေးနဲ့ဩတို့တော်တော်သေးရဲ့သေပြောပြီးသေပြောပြီးမြတ်သူများပြောတဲ့ညာနဲ့သွားပြီးမလုပ်လိုက်ပါနဲ့မှန်ပါဗျာတောတပတိမေမရသေးသေးကာလပါတော့ဘယ်ဟာမှစိတ်မချရမှန်ပါမှန်ပါဗျာဟုတ်ကဲ့မောင်နားလားပါဆင်းမချရသေးဘူးအပယ်လေးကသတ္တပါတိမမကြတဲ့ပုဂ္ဂိုလ်မှန်လို့ရှိရင်အပယ်လေးကမတော်နိုင်တဲ့ပုဂ္ဂိုလ်ရဲ့လို့ရှိဘူးကွရှိပါဗျာသဘောပါလားဘာအင်္ဂါဖြင့်ဒကာဓမ္မတွေဒီမှဆိုက်ဖို့ရလဲမနေ့ကပြောတော့အမှန်တန်ရှင်းမှန်ပါပါဟုတ်ကဲ့မောင်တို့ကြားတယ်မနေ့ဟမ်မှန်ပါပါသစ္စာတရားနာပြီးအစ္ဆတခန္ဓာကိုယ်မှာဒုက္ခသစ္စာမြင်အောင်နှလုံးသွင်းလိုက်ပြီးတာပဲကွဆိုတော့တတပတိမရပြီ။မလွယ်ဘူးလား။မလွယ်ပါဘူး။မနေ့ကပဲဟောပါတယ်။ကောင်းမိတာချင်းဒကာဓမ္မတို့ကဲအခုပြောတာကောဖះဟောတာရောဆရာသမားပြောတာရောယုံကြည်ကြ။ယုံကြည်ပါလားဗျာ။အော်တို့မှာကိုးစားရအားထားရလက်ကြိုက်မရှိသေးပါလား။မှန်ပါဗျာ
အပယ်ဆုတ်ချရတဲ့လက်ကင်မရှိသေးပါဘူးခင်ဗျာလုံးလည်းပါအောင်ဒါပြင်လက်ကင်ကြီးမြေအောင်နေရာဓမ္မတို့စိတ်ချရအောင်လုံးလိုက်စမ်းပါဦးမှန်ပါပါစိတ်ချရအောင်လုံးလိုက်စမ်းပါဦးဆိုတော့ခင်ဗျာအမေမိပါလို့ပဲဘုရားသခင်ကိုရမေကြီးဟာအလွန်တိုက်တွန်းရှာတယ်မှန်ပါပါခင်ဗျာအလွန်တိုက်တွန်းရှာပါတယ်တဲ့မင်းတို့အတွက်ကွာတဲ့အကုန်ကယ်တင်နိုင်မယ်ဆိုလို့ရှိရင်ခင်ဟောဒီကလန်နေကိုရှေ့စိုက်ထောင်ထားဟိုဘက်ဆက်ကြလာတဲ့လှန်နေပြည်တော်ဒီပေါ်မှာငါအាយမောက်ပြီးပြေးပြီးဟိုဘက်ကိုမင်းနဲ့ရောက်ရင်ငါရောက်သွားမယ်လို့ဆိုရင်ငါတိတ်ခံပြီးအရောက်ကူးမယ်တဲ့ဟိုဘက်ရောက်ရင်မင်းတို့အကုန်နိဗ္ဗာန်ကယ်တင်နိုင်တယ်ဆိုလို့ရှိရင်ငါကူးရဲတယ်ဒါတော့တော့တနာတယ်သူကဟုတ်ကဲ့မောင်ငါပါပါနေရစေရင်ငါလာပြန်ကြည့်ကြပါအမှန်တန်ကြီးကျယ်တယ်ဆိုတာသိနေတယ်အဲ့ဒီကြီးကျယ်တဲ့ညာနဲ့ပြောနေတယ်လို့မှတ်လိုက်ရှာမှာမှန်ပါပါကြီးကျယ်တဲ့ညာနဲ့ပြောနေတဲ့ကိုရကြီးဖြစ်လေတော့ကြောင့်မက်မရလို့ရှင်စိတ်မချလိုက်ပါနဲ့မှန်ပါပါဘဒုကသေးပြောပြီးတော့ရက်သေးကပြောပြောရွာသေးကပြောပြောဟုတ်ကဲ့မောင်မယုံနဲ့မှန်ပါပါဆရူဝါဘာရိစ္ဆဝိပ္ပမုတ်တော်လို့ဘုရားကဟောတာကသဟဝတ္တဒသနာသမရာယာဆိုတော့သောတာပတိမေနဲ့နိဗ္ဗာန်မြင်မှအပယ်လေးပါးမကြတာလို့ပြောထားပေါ့ဥပါရင်ရဖြစ်ဖြစ်ဘာသူများပြောတာယုံကြလို့သေးလားမလို့ပါဘူးဗျာဘာဝကဒသနာသံဗရာယဒသနာသံဗရာယသောတာပတိမေနဲ့နိဗ္ဗာန်ကိုမြင်သေးနေတယ်ကွာမှန်ပါဘူးရှရဝပါရိစ္စဝိပ္ပမုတ်တော်အပယ်လေးပါးမှလွတ်တယ်ဒါမြင်မှလွတ်တာကွာမှန်ပါဘူးတိပ္ပံကလွတ်တယ်လို့ဟောရလားမဟုတ်ပါဘူးတိပ္ပံယာယီသာလွတ်တယ်အမြဲလွတ်လို့ဟောရလားမဟုတ်ပါဘူးအဲ့ဒါတွေထောက်ကြည့်တော့မှာဩတို့ဆရာဘုန်းကြီးကလည်းဒါရအောင်လုပ်တယ်တို့မှဒါဒီလက်ကင်မှမရှိသေးလို့ရှင်ဖြင့်တခါတစ်ခါရမှလက်ကင်မရှိတဲ့အတိပ္ပယ်နဲ့အတူတူရောက်နေပါဘောလားဆိုတော့ခုကမှမှတ်ရလိမ့်မယ်မှတ်ရပါဘူးဘုရားရှင်တော့မှတ်တတ်ဘူးလားမှတ်တတ်ပါဘူးအဲ့တော့ကိုယ်ဟာလင်းနဲ့ကိုဘုရားကဘာပြောပြောခုဆရာသမားပြောတာနဲ့ဘုရားဟောတာသမှလိုက်မှန်ပါဘုရားဘုရားသာဝတ္တဒသနာသံဗရာယဆိုတာဘုရားကဟောတာမှန်ပါဒသနာသံဗရာယသောတပတိမက်နဲ့နိဗ္ဗာန်ကိုမြင်နေတဲ့ကွာမှန်ပါဘာဝတကွာသာလျှင်သရဝပါရိစ္ဆလေးပါးသောဘယ်တော့မှဝိပ္ပမုတ်တော်လွတ်တည်ဟောတိဖြစ်နိဗ္ဗာန်သောတပတိမက်ကလေးရမှာမင်းတို့အပယ်လေးပါးမှာလွတ်တယ်ဆိုတာသိသေးချာချာပါမှန်ပါဗျာကြံတန်ငါအေးပြီစိတ်ချပြီကျုပ်တို့တော့အပယ်မသွားဘူးလို့ဒီလိုလုံးမနေနဲ့ကွာမှန်ပါဗျာဆိုတော့လေးစားစွာပြောတဲ့စကားမှန်ပါဗျာဆိုရက်ခလားမှန်ပါဗျာဒါဟာဒီပါဠိလေဥက္ကမလို့ရပါတယ်ရပါပါဦးဇေယျတို့လည်းရပါပါရပါတယ်တဲ့အဲ့တော့ဒါကဘုရမေကြီးကိုယ်တိုင်ထောက်ခံတဲ့ပါဠိမဟုတ်လားဗျာမှန်ပါဗျာကဲသူကိုယ်တိုင်ထောက်ခံတဲ့ပါဠိလေးဖြစ်နေတော့ဩဓာရမတို့ဒီအပယ်လေးပါးမှလွတ်ပါကလားဆိုတဲ့ဥစ္စာဥပါရင်သိကြပါလားသိကြပါဘူး။ဒါကြောင့်ဘုရားကပြောပြောမင်းတို့တော့ကွာစာလေးကြည့်ပေးလေးကြည့်နေမင်းတို့ကတော့သူတော်ကောင်းစိတ်ကလည်းများပါပြီနဲ့မင်းတို့တော့အပယ်လေးပါးလွတ်ပေါ်လို့သူများပြောတဲ့ညာနဲ့ယုံနေနဲ့မှန်ပါဗျာရှင်းမလားရှင်းပါဗျာသူများပြောတဲ့ညာနဲ့ယုံပါဗျာမယုံနဲ့ကိုကိုယ်တိုင်ဒုက္ခရှုပ်တဲ့နိဗ္ဗာန်ကိုကိုညာနဲ့မြင်အောင်လုပ်ပလိုက်မှန်ပါဗျာအဲ့ဒီလိုဆိုရင်တော့သူများပြောတာလဲဝန်မသားနဲ့တော့ကိုယ့်အကူစိတ်ချလိုက်မှန်ပါဗျာဥက္ကမောင်ကျေနပ်ပလားကျေနပ်ပါဗျာအဲဒီနေ့တော့ဒီရအောင်တော့ဖြင့်ဒကာဓမ္မတွေပြောတော့ပြောရမှာပဲတဲ့ကဲကိုလာခဲ့တဲ့ဖြစ်ထွေအယုတ်ဆိုးတဲ့ဇက်ကြီးခင်းလာခဲ့တာတော့ဖြင့်ကျေနပ်ပလားကျေနပ်ပါဗျာဘာရင်းလဲနေတယ်ကဲမှန်ပါဗျာလိမ္မာမှုနဲ့ချမ်းသာမှုဘယ်တော့မှတွေးခဲ့တယ်မတွေးခဲ့ပါဘူးဗျာကဲဥက္ကမောင်မင်းမမှုနဲ့ဆင်းရဲမှုတော့တလဲစီတဲ့မှန်ပါပါဗျာလိမ္မာမှုနဲ့ချမ်းသာမှုကမတွေ့သေးဘူးဗျာလိမ္မာမှုဆိုရမကင်ချမ်းသာမှုဆိုရနေပါဘယ်တော့မှမရခဲ့ဘူးတဲ့အဲ့ဒီတဲ့ကိုကတပည့်တော်တို့ပြင်ဗျာပဲနေရတာသိကြပါရဲ့ဆိုတာဥပါဒံဘာညင်းကြလို့သေးတယ်မှန်ပါပါဗျာဘာလို့မင်းမမှုနဲ့ဆင်းရဲမှုကြီးလဲနေရဆိုရမင်းမမှုဆိုတာအကုသိုလ်တရားတွေဆင်းရဲမှုဆိုတာကခန္ဓာရတဲ့ဒုက္ခတွေအပယ်လေးပါးရောက်ရတဲ့ဒုက္ခတွေဥက္ကမောင်မှန်ပါပါဗျာဒါတွေမဟုတ်လားဗျာမှန်ပါပါဗျာအဲ့တော့ချမ်းသာမှုနဲ့လိမ္မာမှုနဲ့ချမ်းသာမှုကဘယ်တော့မှမတွေ့ဘူးလို့ဆိုထားသဖြင့်လေဘယ်တော့မှမညာနဲ့ကျွတ်လို့မပေါ်ဘူးမှန်ပါဘယ်တော့မှချမ်းသာမှုဆိုတဲ့နိဗ္ဗာန်လည်းအမြန်အပြည့်နဲ့မရဘူးဘူးမှန်ပါတပည့်ကြရပါတယ်အဲ့လိုကျွတ်လို့အယူဆိုးလာခဲ့တာတွေဒီစမသိရင်တော့ဖြင့်မိုင်းမဲမှုနဲ့ဆင်းရဲမှုလမ်းပြန်သွားနေဦးမှာပဲမှန်ပါဘူးရှင်းမလားရှင်းပါတယ်ကဲပြညာဆင်ကြစို့ပြင်းချင်းဆင်ချင်းရှိသေးတယ်မှန်ပါဘူးဘယ်နဲ့ဘယ်နဲ့သတိပေးတော့ညံညလာနင်းနေလားညံညဟောနင်းနေကြတော့ပဲဗျနေပြီးတော့တွေအလကားဖြစ်ကုန်ပြီအခုကတေကန်ကြီးတွေလုံနေရတာနေပြီးတော့တွေပြီးခဲ့ပြီ
အခုအခုတရားနာလာကြတဲ့ပုဂ္ဂိုလ်တွေတရားဟောတဲ့ပုဂ္ဂိုလ်တွေကယနေ့လနဲ့ပြန်လာသမားကနားနေတာမှန်ပါဘူးခုကမောင်းအချိန်ပိုင်းလို့တဲ့ပုဂ္ဂိုလ်တွေဆိုတော့ဒကာဓမ္မတို့များများလို့သလားနည်းနည်းလို့သလားနည်းနည်းပါဘူးအဲနည်းနည်းလေးမှတိုင်းသမီးရှိပါရဲ့ကရှုပ်ပြီးဒီကလာနေဦးမယ်ဆိုလို့ရှိရင်တော့ဩလာရလန်းပြန်ရုံပဲရှိတော့တယ်မှန်ပါဘူးလာရလန်းကအဖေကဘူးမှန်ပါဘူးပြန်တော့လေမှန်ပါဘူးအဲ့ဒီပဲပြန်ရတော့မယ်ဆိုတာဥက္ကမောင်သိကြသွားလိမ့်မယ်သိကြပါဘူးအဲ့ဒါကြောင့်ခင်ဗျားတို့ကသားတွေသမီးတွေဆွေတွေမျိုးတွေနဲ့နင်းတို့အတွက်ငါတို့အတွက်ရှုပ်လိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့မရှုပ်ပါနဲ့ကိုးစားကိုသိမ့်စမ်းပါလို့သတိပေးလိုက်ပါတယ်မှန်ပါပါဘူးခုဆိုင်ရင်သူများအတွက်ဒီထည့်ပြီးစကားပြောမနေစမ်းပါနဲ့နောက်ကဒကာဓမ္မတွေရောကိုမမမှုနဲ့ဆင်းရဲမှုမှမသိရသေးတဲ့ဆိုမှမမမှုဆင်းရဲမှုပွားတာတွေအလျှောက်ပြီးဒီကလာခွန်စင်တောင်းတွေးနေလို့တော်ပါမလားတော်ပါဘူး။ဒါကြောင့်လည်းကိုစားကိုသိမ့်ပါလေပြညာလေးအပူတွေအပူတွေအပူတွေဆိုပြီးထားရစမ်းပါမှန်ပါဗျာ။မထားရဘူးလားခင်ဗျားတို့။ထားပြအောင်ထား။ထားပြအောင်ထားပါတဲ့ထားပြအောင်ထားပါ။ gain ဒါဖြင့်ဒကာဓမ္မတို့မမမှုနဲ့ဆင်းရဲမှုဟာဘယ်ကလာတဲ့တုန်းလို့လက်သေးချာတော့မြေကြီးမြတ်မှုတောင်ပျောက်เสียရှိသေးတယ်တကအဝိဇ္ဇာတဏ္ဏပျောက်ရင်လာနေမှာပဲမှန်ပါပါဘာလဲတော့အဝိဇ္ဇာတဏ္ဏလာနေမှာရှင်းမလားရှင်းပါဘယ်နဲ့ကြောင့်ဒီအဝိဇ္ဇာတဏ္ဏကလည်းဘဒ္ဒဝါတွေကိုမိုင်မဲမှုဆင်းရဲမှုလက်အောင်လုံးနေပါလိမ့်မလို့လို့မေးဖို့မလိုဘူးလားမှန်ပါပါအဲ့တော့မင်းတို့ကအတုတ္တဝါပုထုဇဉ်တော်ဖြစ်နေတယ်တဲ့အကြအမြင်မရှိတဲ့ပုထုဇဉ်ဖြစ်နေလို့မင်းတို့ဒီလိုကြုံနေရတာမှန်ပါပါဘောလားကောဘာပုဘာပုကိုဖြစ်နေလဲအတုတဝါပုထုဇဏောဖြစ်နေလို့မိုင်မဲမှုနဲ့ဆင်းရဲမှုတွေလဲနေရတာတဲ့အဝိဇ္ဇာတဏ္ဏကျိုးဆွဲသလိုကာနေရတာတဲ့ဘာကြောင့်တုံးဆိုတော့အတုတဝါပုထုဇဏောအကြအမြင်ကလည်းမရှိပုထုဇဉ်ကလည်းဖြစ်အကြအမြင်မရှိဆိုတာကတော့အကြလည်းမရှိဘူးဆိုတော့ဉာဏ်နာမရှိဘူးအမြင်မရှိဘူးဆိုတော့ဉာဏ်မျက်စိမရှိပါဘူးဒါဖြင့်ဉာဏ်မျက်စိနဲ့ဉာဏ်နာမရှိဘူးမှန်ပါဘူးသဘောကျလားဘာမရှိတာဉာဏ်မျက်စိနဲ့ဉာဏ်နာဉာဏ်မျက်စိနဲ့ဉာဏ်နာမရှိဘူးတဲ့တခါပုထုရှင်တဲ့ပုထုရှင်ဆိုတာကိလေသာပေါ်များတာကိုပုထုရှင်ဆိုတယ်မှန်ပါဗျာဉာဏ်မျက်စိနဲ့ဉာဏ်နာမရှိတဲ့အထံအမိုက်ကပေါ်သေးတယ်ကွာတဲ့မှန်ပါဗျာအဲ့ဒါကြောင့်ဝိရဒနာမချုပ်တာမှန်ပါဗျာဒါကြောင့်ပိုင်မဲမှုနဲ့ရှင်းမှုလှဲ့နေရတာမှန်ပါဗျာပေါ်ပါလားအကြောင်းကျိုးတွေကျွန်တော်ဇက်ခင်းလာတာကတော့ဆိုးပါလားဟုတ်ပါပါဘုရားဥပါရေအဲ့ဆိုးပြီနော်ဟုတ်ပါပါဒါမိုင်မဲမှုနဲ့ဆင်းရဲမှုဒီတရားဓမ္မတို့ပြိဿသမုပ္ပါမိုင်မဲမှုနဲ့ဆင်းရဲမှုကြီးလဲ့နေရတာဘာကြောင့်လဲဆိုတော့အဝိဇ္ဇာတဏ္ဏမချုပ်လို့ဟုတ်ပါပါသဘောပါဟုတ်ပါပါဘုရားမှာပါတယ်အဝိဇ္ဇာတဏ္ဏမချုပ်လို့ပါလားအဝိဇ္ဇာတဏ္ဏဘယ်နဲ့ကြောင့်မချုပ်ပါလဲမလို့ဆိုတော့အတုတ္တဝါဘုရားအတုတ္တဝါဘုဒ္ဓဇနောဆိုတဲ့တရားဓမ္မတို့မျက်လုံးကနာပင်ကိလေသာပေါ်တဲ့လူဖြစ်နေလို့မှန်ပါပါမျက်လုံးကနာပင်ကိလေသာပေါ်လို့ပါဗျာရှင်းမလားမျက်လုံးကရောကံပါပါနားရရောအဲကိလေသာကပေါ်ပါဗျာအမ်းမရမျက်လုံးနဲ့ကံတင်နားရပင်တယ်မိုက်လိုက်တယ်ဖူဆန်လို့ဆိုတော့မှန်ပါပါသွားရောပေါ်ဗျာမှန်ပါပါဥပါရံသိလွန်းနေပြီဗျာမှန်ပါဗျာဒါကြောင့်အတုတ္တဝါပုထုဇဏောဆိုတဲ့ဥစ္စာပေါ်လာဒါကြောင့်အတုတ္တဝါပုထုဇဏောဖြစ်သွားတော့ကိုမျက်လုံးမရှိညာမျက်လုံးမရှိညာနာမရှိပဲနဲ့ကိလေသာပေါ်တဲ့ပုဂ္ဂိုလ်တူတယောက်ဖြစ်ပြီးဒီကလာနေတာနေတော့ကိုတဲ့ခမရတဲ့ဒီကလည်းဆံဝိဇ္ဇာနဲ့တဏှာကမချုပ်ဝိဇ္ဇာတဏှာမချုပ်တော့ခန္ဓာတန္ត្រာကမိုင်မဲမှုနဲ့ရှင်းမှုသာလှဲတော်တယ်ခန္ဓာတန္ត្រာလေးမှန်ပါကျင်းနပ်ပလားကျင်းနပ်ပါဘုရားအကြောင်းကျိုးသုံးခုဆက်ပြရနေကြနော်မှန်ပါပါကဲမိုင်မဲမှုနဲ့ရှင်ရမှုပဲလားဥက္ကမောင်ကြီးဝိဇ္ဇာတဏှာကလာတယ်ဝိဇ္ဇာတဏှာကလာမှန်ပါပါအဝိဇ္ဇာတဏှာကဘယ်ကလာတုံးအတုတ္တဝါအတုတ္တဝါအဲဉာဏ်ဒီဉာဏ်မျက်လုံးဉာဏ်နာမရှိတဲ့ကိလေသာပေါ်တဲ့ပုထုရှင်ဒါဖြစ်ခဲနေတယ်တရားဘောမေတ္တာတန်တရားဒါတွေဖြစ်နေတယ်မှန်ပါပါရှင်းမလားရှင်းပါတယ်။ကောင်းပြီ။ဒါဖြင့်ဒကာဓမ္မတို့အဲ့ဒီပုဂ္ဂိုလ်ကိုဘုန်းကြီးကဘုရားကြီးကိုယ်စလဲလှုပ်ပြီးတုဒ္ဒဝါအရိယသာဝကောဖြစ်အောင်လှုပ်တော့မှန်ပါပါ။မှန်ပါပါ။ဘာလှုပ်ပေးမယ်ထင်လဲ။တုဒ္ဒဝါအရိယသာဝကောပါ။ဟင်အတုဒ္ဒဝါကတုဒ္ဒဝါဖြစ်ရမှာမဟုတ်လား။ပုထုဇဏောကအရိယသာဝကောဖြစ်ရတာ။မှန်ပါပါ။အရိယတို့ဤတပည့်ဖြစ်ရတာ။မှန်ပါပါ။ဒီလိုဆိုလို့ရှိရင်ဖြင့်တုဒ္ဒဝါဆိုသဖြင့်ဉာဏ်ဉာဏ်လုံးနဲ့ဉာဏ်နာရတာမဟုတ်လား။မှန်ပါပါ။အရိယသာဝကဆိုတဲ့ပြင်ကိလေသာခေါင်းပါတဲ့ပုဂ္ဂိုလ်ဖြစ်သူရောက်ရတော့မယ်မှန်ပါပါအဲ့ဒါရောက်မှနေရာကြတော့မယ်ဆိုတာသဘောကျကြပါပါဒါဖြင့်ဓမ္မတို့
သုတ္တဝါရိယသာကောဘက်ကိုအခုကူးရင်ကူးမကူးလို့ရှိရင်ဖြင့်ခင်ဗျားတို့ဉာဏ်ကန်းနာခင်ဟုတ်လားပြိတာပေါ်တာနဲ့အဝိဇ္ဇာတဏမချုပ်မချုပ်တာနဲ့ပဲမိုင်မဲမှုဆင်းရဲမှုဆိုတဲ့ခန္ဓာတန်ត្រာလှည့်ကြပြီတော့အကြောင်းကျိုးဆက်မိပါလားဆက်မိပါဗျာအဲကြောင်းကျိုးဆက်မိတာမှာဒကာဓမ္မတို့ကဲကျွတ်တို့ပြင်းသေးလေးကပေါ်ကလားနှလုံးထဲပါပဲပြင်းကြမှန်ပါဗျာသုတဝါရိယသာဝကောသုတဝါယမယပါဘောသုတဝါဆိုရင်မျက်စိရောနာရောညာမျက်စိညာနာရှိရမှန်ပါဗျာအရိယသာဝကောဆိုတော့ကိလေသာပေါ်များတဲ့ပုဂ္ဂိုလ်ဖြစ်မှာကိလေသာကခေါင်းမတဲ့ဖြစ်သူရောက်သွားပြီသဘောကျဒါပြန်သုတဝါရိယသာဝကောဖြစ်အောင်လုပ်ကြမှန်ပါဗျာခိုင်းတာဖြင့်ဒဂရမရဒီလိုမှမဟုတ်တော့ဘူးရှင်မြင့်မို့တောင်ပျောက်เสียရှိจิตတို့ဒီမိုင်မဲမှုနဲ့ဆင်းရဲမှုလှည့်နေတဲ့ဥစ္စာမပြာကျင်နှက်ကြကျင်နှက်ပါအမှန်တန်ဆိုးရနေတယ်နော်ဆိုးပါပါဘယ်နဲ့ကြောင့်တော့ဒီဥစ္စာအတုတဝါကုထုဇဏောဖြစ်ရပါလိမ့်မယ်လို့မေးတဲ့အခါကျတော့ဒကာရမတို့လွန်ခဲ့တဲ့နှစ်ကလည်းဟုတ်ပါလိမ့်မယ်မှန်ပါပါဟုတ်ပါဘူးမင်းတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်กว่าတဲ့ဘာဖြစ်နေတယ်ဆိုတာမင်းတို့ကပုံရိုင်းရိုင်းကိုငါခိုင်းတယ်လို့လည်းမင်းတို့မအောင်မိပါနဲ့တဲ့ဘုရားရှင်ကိုရမေကြီးကမင်းတို့ဖြစ်စဉ်ကတော့ဟောဒီကခြေတိုင်းနဲ့တူတူကွာတပတ်ကြဒီဘက်ကကျိုးနဲ့တူတူကွာဒီဘက်ကဘာပါလဲခြေတိုင်းနဲ့အင်းခြေတိုင်းဒီဘက်ကဘာပါလဲကျိုးပါတဲ့ဒီဘက်ကဟောတယ်လဲပတ်တယ်နော်ဒကာတော်မတွေရိမ့်ပြီအဲ့ဒီမှာခွေးမှာလေပတ်တက်ပြီးဒီကလာနေပါတယ်တဲ့လေပတ်နဲ့ကျိုးနဲ့လည်းဆက်လိုက်တယ်ဒီကခြေတိုင်းနဲ့ဆက်ထားတော့ဒီခွေးကလက်ပြီးဒီလိုဖက်လိုက်တာပြေးတယ်ဘယ်မှဒီတိုင်းမကျွတ်ဘူးတဲ့မှန်ပါပါတပည့်ကြပါပါခွေးရဲ့ကိုလေပတ်တက်ထားတယ်ဥပဒေရင်ကမှန်ပါလေပတ်နဲ့တကကျိုးနဲ့လည်းဆက်သွယ်လိုက်လေဗျာဆက်သွယ်ပြီးဒီကလာမြဲလာတော့တိုင်မှာခြေလိုက်လေဗျာဒီခွေးဒီပြင်းကြီးစွန့်လိုက်ဒီနေရာချင်းငယ်စွန့်ပါဒီနေရာပါเออมื้อတော့ก็ดีแล้วตีတော့ก็ดีแล้วอ๋อดิคุยดิกาละเช่นผิดสินก็ဖြင့်อุเขมอตอยุซูซูครับดีไตนาก็แลไม่ขวานไหนดีจูแลไม่เปียไม่เปียดีเลบก็แลไม่เปียวอ๋อคุยดิคุยนี่เนี่ยล่ะด่าบาล่ะครับตบอปัดจ้ะครับคุยดิคุยนี่หนีเกยอะไรสรแล้วนอกก็ဒါပဲတဲ့အဝိဇ္ဇာတဏမချုပ်တဲ့ပုဂ္ဂိုလ်နေပုံကဟောဒီခွေးတွေပြီးခွေးနေနေတာပဲတဲ့မှန်ပါဘူးဥက္ကမဘလောက်များဖះဟောတော့ဆိုတာမှန်ပါဘူးဟုတ်ကောမဟုတ်ဘူးလားတဲ့အာရမသေသေးချာချာစဉ်းစားပါတဲ့တန်တရားတွေမှာခொနဲ့ကဆင်းရဲမှုနဲ့မိုက်မဲမှုနဲ့ဆင်းရဲမှုနဲ့ပဲချိန်ကုန်ရတယ်ဆိုတော့ဟောဒီခွေးတိုင်းกว่าသဘောကျပါလားမှန်ပါဘူးဘယ်လိုဘယ်လိုလဲဟောဒီခွေးတဲ့ဟောဒီခွေးဟာသူ့မှာလေဘက်ကလည်းတတ်ထားတယ်လေဘက်နဲ့ကျိုးနဲ့လည်းဆက်နေတယ်ပြီးတော့စိုက်ထားတဲ့တိုင်ကြီးကိုလည်းကျိုးနဲ့ကချီပြီးသားဖြင့်ဒီခွေးဒီကားလည်းဆင်းမွေးတော့ဒီကျိုးနဲ့ဒီတန်းလန်းနဲ့ဒီလေဘက်နဲ့မွေးလာတာပဲဒီတိုင်ကြီးကမွေးလာပြီဒီနေရာနေဒီနေရာသေးဒီနေရာချင်းချင်းဆုံးသဘောကျဘယ်မှမွှေ့နိုင်ဘူးဘလောက်များနဲ့နာတယ်ဆိုတော့ပေါ်ကြဥက္ကမောင်ရေဒါဖေကဥပမာပေးလိုက်မှန်ပါအဲ့ဒါကဲဒီထဲမှာစဉ်းစားကြည့်စမ်းကြရမတို့မိုင်မဲမှုနဲ့ဆင်းရဲမှုနဲ့ပဲချိန်ကုန်နေတယ်ဆိုတော့ပေါ်ဗလားပေါ်ပါပါခိုင်းတာဖြင့်ကြရမတို့တိတို့ဖြင့်ဘုရားသခင်ကိုရမေကြီးကလေဘတ်တက်တဲ့ခွေးကျိုးနဲ့တန်းလန်းကြီးနေပြန်တယ်တိုင်လဲချိန်ထားပြန်တယ်ဆိုတော့ကျိုးလူဆုံးမှတပါဘယ်မှမသွားတတ်တဲ့ခွေးတော့အမှန်ဖြစ်နေပြီမှန်ပါပါဖြစ်သေးဘူးလားဖြစ်ပါတယ်gain ဒီလောက်တောင်ကျွတ်တို့ဒီအနေကဖြင့်ခွေးနေနေပြီးကလာခွေးတွေတဲ့ဆက်ကြီးခင်းခဲ့ရပါတယ်ဆိုတော့ဥစ္စာဖြင့်မှန်လာပြီအဘကြဘယ်လိုနေခဲ့ရပါလဲခွေးတွေခွေးတွေအဲခွေးလို့နေခွေးလို့သေခဲ့ရတယ်ဆိုတာတတ်တန်နေရာလုံးမှာပဲမှန်ပါဗျာသဘောပါမှန်ပါဗျာဟောရကပုထုဇဉ်အတုတဝါပုထုဇဉ်တော့ခွေးကမှန်ပါခွေးကပါလေအတုတဝါပုထုဇဉ်အဲ့ဒီခွေးမှာတဲ့ဒကာရမတို့တဲ့ဒိဋ္ဌိဒီဟူသောငါငေါ့ဆိုတဲ့ဒိဋ္ဌိလည်းပါကြီးကဒီခွေးရှိနေတယ်မှန်ပါဗျာကိုယ့်ကိုယ်ကိုငါထင်နေတယ်ဆိုတာမရှိဘူးလားရှိပါဗျာဒါဖြင့်ခွေးမှာပါကြီးတတ်တာမရှိပါဘူးဒိဋ္ဌိလည်းပါတတ်ဒိဋ္ဌိလည်းပါတတ်ထားတဲ့အခါကျတော့ကိုယ့်ကိုယ်ကိုမခင်ဘုရုခင်မလဲဆိုပြီးဒီကလာတဏှာချိုးကလည်းတခါတော့ပါတယ်မှန်ပါဗျာ
တပည့်ကြဒီတနာကျိုးကလည်းကိုကိုကိုဖြစ်နေဆိုတဲ့ဖြင့်ခန္ဓာငါးပါးရိုးခြိတိုင်းနဲ့ဆက်နေတယ်ခန္ဓာငါးပါးကိုကိုလောက်တာဘူးပြမှန်ပါဘူးခွေးကဘုရားရှင်ပုဂ္ဂိုလ်ပြအတုတာဘုရားရှင်ပုဂ္ဂိုလ်မှန်ပါခန္ဓာငါးပါးခြိတိုင်းခြိတိုင်းတနာကကျိုးဒိဋ္ဌိကလည်းကကဲတရားဓမ္မတို့ခွေးကဘာပါလဲဘုရားရှင်လက်ကကဒိဋ္ဌိပါတနာကကျိုးအဲတနာကကျိုးတဲ့ခန္ဓာငါးပါးကအဲခန္ဓာငါးပါးခြိတိုင်းမှာတဏှာရိဟုသောခင်မှုကျိုးနဲ့ငါကိုထင်းနေတဲ့ဒါခါလေဒိဋ္ဌိဟာတဲ့ဒီခွေးသိဟုသောပုထုဇဉ်ပုဂ္ဂိုလ်မှာဘယ်တော့မှပြုတ်ဘူးတဲ့အတုတဝပုထုဇဉ်ပုဂ္ဂိုလ်မှာပြုတ်တော့ဘူးတဲ့ပြုတ်သေးရလားပြုတ်ပါဗျာအတုတဝပုထုဇဉ်ပုဂ္ဂိုလ်မှာပြုတ်သေးရလားပြုတ်ပါဗျာခက်လိုက်တယ်ဖြစ်ချင်းအခုလည်းမပြုတ်သေးလို့ခက်သေးပြုတ်ပါဗျာအခုလည်းမပြုတ်သေးလို့ခက်ပါသေးတယ်ပြုတ်အောင်လုပ်ကြစမ်းပါအောင်ဆိုတာကိုသတိပေးပါရစေ။မှန်ပါဗျာ။လှုပ်ချင်မရောက်သေးဘူးလား။ရောက်ပါဗျာ။လှုပ်ချင်ရောက်ပြီလှုပ်ချင်ရောက်ပြီဥဝေ။မှန်ပါဗျာ။ကဲသံဃာထဲမှာတပည့်တို့ဝေလနေရပါလား။ခွေးနေနေခွေးသေးသေးကြရပါရဲ့ဖေယား။ပေါ်ကြလား။ပေါ်ပါဗျာ။မှန်မြန်ပဲလို့နေကြပါ။ခွေးနေနေခွေးသေးသေးကြရပါရဲ့။အင်းလေဘာကောပြုတ်ပါရဲ့ပြုတ်ပါဘူးကျိုးတော့ပြတ်ပါရဲ့ပြတ်ပါဘူးတိုင်ကောကျိုးပါရဲ့ကျိုးပါဘူးဒီတိုင်ပဲလဲပါပြေးရအင်းသေးတော့ရောဒီတိုင်ပဲပြေးဒီတိုင်ကျေးရင်သေုံမှမဟုတ်လားစားတော့ရောဒီတိုင်ကျေးရင်စားအောင်အင်းအနာပေါက်တော့ရောဒီတိုင်ကျေးရင်အင်းမြုပ်တော့ရောဒီတိုင်ကျေးရင်မွေးတော့ရောဒီတိုင်ကျေးရင်အမလေးတရားဓမ္မတို့ဝေလမြတ်နေခဲ့လို့ဝေလမြတ်သိခဲ့ရပါလိမ့်မလို့ဆိုတာဖြင့်ပေါ်တော့ပါပေါ်ပါဘူးခွေးနေနေပြီခွေးသေးသေးခဲ့ရပါလေခင်ဗျာဘုရားမောင်ပေါ်ပြီ။ပေါ်ပါလား။ဘယ်လိုများပေါ်ကြတော့။ခွေးတင်နေပြီ၊ခွေးတင်နေရပါဗျာ။ခွေးတင်နေပြီ၊ခွေးတင်နေရပါလေ။ဖရာဆိုတာလက်ဘလက်ဘရမမယုတ်ခဲ့ရပါဘူး။မှန်ပါဗျာ။ကျိုးလည်းဘရမမကျိုးခဲ့ပါဘူး။တိုင်လည်းဘရမမကျိုးခဲ့ပါဘူး။ဒီတိုင်လည်းပတ်ပြေးတဲ့အတုတဝါဘုသူဇတော်နဲ့ပဲသိခဲ့ရပါလေဖရာလို့ဆိုရင်ဥပါရံသာအလျှောက်လွဲသလား။မလွဲပါဘူးဗျာ။လွန်လွန်ပါလားတရားဓမ္မတို့။လွန်လွန်ပါဗျာ။လွန်လွန်နော်။မှန်ပါဗျာ။ဒါအတုတဝါဘုသူဇတော်ဆိုတော့ဥက္ကမောင်စင်းလာအကြမ်းမြင်မရှိတော့ငါကိုလို့ခန္ဓာငါးပါးမထင်ဘူးထင်ပါဗျာငါကိုငါမခင်ပဲဘုရုခင်မလုံးလို့ဘောခင်တဲ့တဏှာဝလာမလားလာပါဗျာဒါနဲ့ခန္ဓာငါးပါးကြီးကိုလည်းသူစွန့်နိုင်သေးရလားစွန့်နိုင်ပါခန္ဓာငါးပါးအနိစ္စခန္ဓာဒုက္ခခန္ဓာပဲမဲ့နိဗ္ဗာန်ညာနဲ့မဲ့အသင်္ခါရုပ္ပခညာနဲ့စွန့်လိုက်ပြီမဲ့မဲ့ညာနဲ့မိရှုပြစ်ပြီလို့စွန့်နိုင်ရလားစွန့်နိုင်ပါအမစွန့်နိုင်တဲ့ခန္ဓာငါးပါးခြေတိုင်းကလည်းခံလိုက်တာလွန်လို့တဏှာကျိုးကလည်းခံလိုက်တာလွန်လို့ဒိဋ္ဌိကျိုးကလည်းငါ့အလိုဆွဲထားဒိဋ္ဌိလည်းဘက်ကလည်းငါ့အလိုဆွဲထားတဲ့မြဲနေအတုတ္တဝါပုထုဇဉ်တော်ဖြစ်တော့ဒါကြီးလည်းဆုံးနိုင်သေးရလားမဆုံးနိုင်တော့လေဘက်နဲ့ခွေးနဲ့ဟာကျိုးနဲ့တိုင်နဲ့ဟာလှည့်တာပြေးနေတာသဘောပါလှည့်တာပြေးနေရတော့ဟိုးဩဒီပြည့်လို့ဖြစ်ရှင်လေနောက်တုန်းကဘယ်လိုများဖြစ်ခဲ့တုန်းပြောစမ်းမအောင်ခင်ဗျာငါဘိညာမင်းနဲ့မပြောဘူးဘိညာနဲ့ပုဂ္ဂိုလ်သတ္တဝါနဲ့ပြောရင်တော့ဖြင့်ဒါတော့မမှန်ဘူးဒီအဘိဓမ္မာနင်းเนี่ยတကယ်ခန္ဓာဖြစ်စင်းနဲ့ပြောပါမယ်လို့ဆိုလို့ရှိရင်ဥက္ကမောဤခွေးနေနေခွေးပြေတည်ခဲ့ရတာပဲလို့သပြောယူမယ်မှန်ပါဗျာတပည့်ကြလားစေကျော်ရေဒီမန္တတိပညာမင်းကြီးတွေပြမမင်းကြီးတွေဆိုတာကတော့ဖြင့်သူလည်းခွေးပါပဲတဲ့ဥက္ကမောစဉ်းစားစမ်းမှန်ပါဗျာအတုတဝါဘုသူဇဉ်တော်ဟုတ်မဟုတ်ဟုတ်ပါဗျာဒါဖြင့်ငါ့ကိုဆိုတဲ့ဒိဋ္ဌိလည်းပဲရှိမရှိရှိပါဗျာသူ့ကိုသူခင်းတဲ့တဏှာကျိုးရှိမရှိရှိပါဗျာဥက္ကန္နငါ့ဘာစွန့်ဉဏ်လားမစွန့်ဉဏ်ဘူးလားမစွန့်ဉဏ်ခြိတိုင်းမြဲတယ်ဒါဖြင့်ပုဂ္ဂိုလ်တ attva ဖြစ်နေဖြင့်မြင်းမျိုးတော့ဖြစ်ခဲ့တာမှန်ပါတယ်တဲ့ဓမ္မသဘောနဲ့ပင်ကိုအစ်စ်ကိုပြောရလို့ရှင်းဖြင့်တပည့်တော်နောက်တုန်းကဘာဖြစ်ခဲ့တဲ့တုန်းဆိုခွေးနေနေခွေးတည်တည်ခဲ့တယ်မှန်ပါဗျာဒါပဲဖြေရဘယ်လိုဖြေကြပါဒါဖြင့်ယခုလောသိညာရှိတဲ့ဘုရားမှာဇာမသိမ့်တော့ပါဘူးဆိုရင်ဥဝရေဒီခွေးဇာကိုမသိမ့်ကြတာပဲသိနေပါဗျာဘာမသိမ့်ညာတော့ခွေးဇာမသိမ့်ပါဗျာအမလေခွေးဇာတော့သိမ့်ဖို့သိနေမှန်ပါဗျာဒါကတော့မှခွေးနေနေခွေးရည်သေးတဲ့ဇာမြာဘာနှမျိုးကျရှိမှန်ပါဗျာရှိသေးလားမရှိပါဗျာဒါရင်ဘယ်လိုလုပ်ကြမလဲခွေးဇာသိမ့်ပါဗျာခွေးနေနေခွေးပြေသေးတဲ့ဇက်ကိုဖြင့်တပည့်ရတို့ခရားဒီဘုရားကဒီဘုရားပဲသိမ့်ပြရစီတော့မြန်ဆုံးနည်းနဲ့သိမ့်ပြရစီတော့လို့ဆိုဖို့ရတယ်ခင်ဗျားတို့အချိန်ရောက်ပါပြီရောက်ပါပါခင်ဗျာတတန်နေရာလုံးကလည်းဒီတိုင်းကြီးမှာဝှက်ဆင်းပြီးကြလားဒီလိုဘာမပြုတ်ခွင်းနဲ့ဒီကျိုးမပြတ်ဖဲနဲ့တခါတည်းဥပဒေရင်သိချင်းစိုးကြည့်သေးခဲ့မှန်ပါပါမသေးခဲ့ဘူးလားသေခဲ့ပါခင်ဗျာဥက္ကမောင်ကျေနပ်ပါလားကျေနပ်ပါခင်ဗျာကောင်းပြီဒါဖြင့်ဓမ္မတို့ဒါဖြင့်ဒိဋ္ဌိဖြုတ်ပါတဏှာပြတ်မယ်မှန်ပါပါ
တဏှာပြတ်မှလည်းခန္ဓာတဏှာပြတ်မှသာလေတဏှာမရှိမှလည်းခန္ဓာကိုမလိုချင်ပါဘူးမှန်ပါလားဒါပြန်ဒကာဓမ္မတို့အလုံးမလုံးရလို့ရှင်မရဘူးမှန်ပါလားအလုံးလုံးတော့မယ်ဆိုလို့ရှင်ဘယ်ကစားအောင်လို့ဆိုတော့အတုတ္တဝါပုရုဇ္ဇနာယူပံအတ္တဒါသမနုပါတိဝေဒနာအတ္တဒါသမနုပါတိဆိုအာဒိဋ္ဌိစွဲလို့ဖြစ်နေတာဟဲ့ဆိုတော့ဒိဋ္ဌိအရင်ဖြုတ်กว่าဘုရားဟောပြန်တာမှန်ပါလားပါရတော့တိတိကျကျပါဗျာအတုတ္တဝါကုတုဇရာခမည်းတော်ပါဠိတော်ရှင်းကျင်လာကြည့်ဥက္ကမောင်တို့နော်တွေ့ရကြုံတဲ့အခါပေါ့ဗျာယူပါအတ္တတော်သမနုပါတိဝေဒနာအတ္တတော်သမနုပါတိယူပါယုတ်ကိုအတ္တတော်ငှားဝေသမနုပါတိရှုနေရောငါပဲဝေဒနာငါပဲလို့ဒီလိုရှုနေတဲ့အဲဒါကြောင့်ဒီလေကောင်းပြုတ်တာကွာဒီကျုံမပြတ်တာကွာတပည့်ကြဒါဖြင့်ဒိဋ္ဌိမပြုတ်တဲ့အတွက်အနာကြီးနာပြီးခွေးနေနေခွေးရသေးခဲ့မှန်ပါဗျာတဘောပါဟုတ်လားဘာမပြုတ်လို့ပါလေဒိဋ္ဌိမပြုတ်လို့ပါဒါဖြင့်ရှုဆိုဘာလို့ရမလဲဒိဋ္ဌိမပြုတ်လို့ပါဒိဋ္ဌိပြုတ်ရတော့မယ်ဆိုတာဥက္ကမောင်ကြီးလေးစားစွာမှတ်တော်မှန်ပါဗျာဒါပါဠိတော်အတိုင်းပြောတာပါဘုရားမှန်ပါဗျာဥက္ကမောင်ဘာအတိုင်းပြောတာပါဠိတော်တိုင်းပါအတုတ္တဝါဘုရုဇနာတဲ့အတုတ္တဝါဘုရုဇနာဆိုတော့ရှင်ဗျာအတုတ္တဝါဘုရုဇနာဘာလို့တတ်တယ်ဆိုယူပါအတ္တတော်သမုပ္ပါဒတိယူပံယုတ်ကိုအတ္တတော်ငါဝိသမနုပါဒတိရှိဝေနာဝေနာအတ္တတော်ငါဝိသမနုပါဒတိရှိဆိုခန္ဓာငါးပါးငါလို့သမုတ်နေတယ်ကွာငါလို့တကယ်ထင်းနေတယ်ဆိုတော့ तू ဒိဋ္ဌိပါရံရှိမနေဘူးလားရှိပါပါဘုရားဒါဖြင့်ဒိဋ္ဌိလည်းပါကြီး तू ပြုတ်သေးရလားမပြုတ်ပါဘူးဗျာဒါဖြင့်ဒိဋ္ဌိလည်းပါမပြုတ်တဲ့ခွေးနဲ့ကျွတ်ွတ်နဲ့တူးနေတယ်နီးပါဘူးဒိဋ္ဌိရှိလို့ရှိရင်ဖြင့်ငါကိုရှိလို့ရှိရင်ငါကိုတော့ငါခင်ရလိမ့်မယ်ဆိုတဲ့တဏှာလာတော့မယ်လာပါဘူးဒီတနာဘုရုခင်မာရဆိုတော့ငါကိုခင်မာဆိုတော့ခန္ဓာ၅ပါးခြေတိုင်းသွားဆက်မှန်ပါဘူးမဆက်ဘူးလားဒါဖြင့်ခန္ဓာ၅ပါးဒီဥသောခြေတိုင်း၌တနာဒီဥသောကျိုးဒိဋ္ဌိဥသောလေဘတ်တတ်ထားတဲ့အတုတ္တဝါကုတုဇနောခွေးတွေကားလို့ရှင်ခွေးနဲ့နေပြီးတိုင်ကြီးဆင်းပြီးခွေးတွေသေးုံမှတပါးဘာမှမရှိဘူးကွာရှိပါဘူးအဲ့ဒီအဖြစ်ကမြင့်မို့တောင်ကြီးမီးလောင်လို့ပျောက်ဆရာရှိတဲ့ခွေးနဲ့နေခွေးတွေသေးပျောက်နေမယ်လို့ငါဟောဦးတယ်ပါဗျာဘလောင်များဆိုးသွားတယ်ဆိုတော့ပေါ်ကြဗလားပါဗျာဒကာရမတို့ကတန်ဝေကရအောင်ပြောတာမဟုတ်ပါဘူးဖြစ်စဉ်ဒီတိုင်းပါပါဗျာဘယ်လဲဆိုကြမှာဖြစ်စဉ်ကဲဖြစ်စဉ်ကဲဆိုတာသဘောကျကျပါဗျာတောင်းပြီဒါပြန်ခင်ဗျားတို့သေးသေးချာချာဒီဥစ္စာမဖြုတ်လို့ရှိရင်တော့ဖြစ်ကုန်မဖြစ်တော့ဘူးဆိုတဲ့အိဗယ်ဖြင့်ရှင်းအောင်လဲအောင်လုပ်ကြစို့တော့ဆိုတော့ဒါပြန်လေဘတ်ကိုအရင်ဖြုတ်ရလိမ့်မယ်မှန်ပါဗျာလေဘတ်ဖြုတ်ရင်မတော်တော်ကျဲသွားပြီကျဲသွားပါလေဘဖြူလည်းအမောက်ခမောင်တော့ကျဲသွားပြီကျဲသွားပါဦးဝါရေမှန်ပါပါကျဲသွားပြီနော်လေဘဖြူလည်းနည်းနည်းလွက်လာပြီမှန်ပါပါဒါရင်လေဘဖြူလည်းကျိုးနေလဲလို့တန်ခန္ဓာငါးပါးတန်ကြီးနေလဲဝေးသွားပြီဒါဖြင့်ဒိဋ္ဌိလေဘဖြူလည်းဒီခုကလွက်လိုက်ရရမှန်ပါပါသဘောကျပါဒိဋ္ဌိမပြုတ်သေးရင်မရသေးပါဘူးမရသေးပါဘူးဆိုတော့သဘောကျမှန်ပါဂိုင်းဒါဖြင့်ဒိဋ္ဌိအရင်ဖြုတ်ကြစို့မှန်ပါပါဒိဋ္ဌိအရင်ဖြုတ်ကြစို့တော့ဆိုတော့လွယ်ပါတယ်ခရမတို့ပါအရင်ဖြုတ်ရမယ်ဆိုတော့ပေါ်ကြပေါ်ပါဗျာအဲဥပမာမှာတော့လေဘအရင်ဖြုတ်ပေါ်ပြီဟုတ်လားနမလို့ပြန်လိုက်တော့ဒိဋ္ဌိအရင်ဖြုတ်ဆိုတော့ဒိဋ္ဌိဖြုတ်ဖို့ဆိုတာကတော့ပရိစ္ဆေသမုပ္ပါအစသိရင်ဒိဋ္ဌိဖြုတ်ပြီမှန်ပါဗျာဒိဋ္ဌိဖြုတ်ပြဆိုတော့ပါပါလိမ့်ပရိစ္ဆေသမုပ္ပါအစသိရင်ဒိဋ္ဌိဖြုတ်ပါတယ်ဆိုတော့သိကြပါလားသိကြပါဗျာအစကိုတခါတော့သိအောင်ဥပမာမေ့အောင်ဖန်းတော့မှန်ပါဗျာဥပါရံပါရတော့အစမရပါဘူးအစမရအောင်ပါအစမမရင်ဟိုဆုံးကြမှာမိနေမယ်ဆိုတာတော်တော်ခက်တယ်ကဲဒါပဲဒကာရမတို့ကျွတ်တော့သာနာမှာဒီကနေပြီးကလာကိုရင်ကိုရလေးတွေးလိုက်စမ်းပါတဲ့နော်တွေးစိတ်ကလေးမပေါ်ဘူးလားအဲဒီတွေးစိတ်ကလေးကဟိုကကိုရင်ကိုရကဒီဥတော့အကြောင်းကြောင့်တွေးစိတ်ကလေးပေါ်လာတွေးစိတ်ကလေးမပေါ်သေးဘူးလားပေါ်ပါဘူးအဲ့ဒီတွေးစိတ်ကလေးကဒကာရမတွေတန်တာမှာဝိညာဉ်နဲ့ခန္ဓာလို့ဆိုပါတယ်မှန်ပါပါတွေးစိတ်ကလေးကဘာပါလိမ့်ဝိညာဉ်နဲ့ခန္ဓာပါဗျာဩဒါဖြင့်ငါလားဝိညာဉ်နဲ့ခန္ဓာလားဝိညာဉ်နဲ့ခန္ဓာပါဗျာလေဘာပြုတ်ဖြစ်မိဦးခမောငါလားဝိညာဉ်နဲ့ခန္ဓာလားဝိညာဉ်နဲ့ခန္ဓာပါဗျာဩဝိညာဉ်နဲ့ခန္ဓာဟောဝိညာဉ်နဲ့ခန္ဓာဟုတ်သိတာဗောဗျာအိမ်မှာဘယ်နေရာမှာပါထားတယ်ဘယ်နေရာမှာဘယ်သူရှိတယ်ဘယ်နေရာမှာဘယ်သူအိတ်နေတယ်ကလေးတွေဖြင့်ဘယ်နေရာကူလို့ရှိအိတ်လောက်မဲအစရှိသည်နဲ့ဝိညာဉ်ခန္ဓာနဲ့ဆင်ញံလိုက်တဲ့အခါကျတော့ဟိုကအယုံကြောင့်ဒီဆင်ញံတဲ့စိတ်ကလေးမပေါ်လာဘူးလားပေါ်ပါဘူးအဲဆင်ញံတဲ့စိတ်ဘာခန္ဓာဖွဲ့ကြမလဲဝိညာဉ်ခန္ဓာအဲဒါငါလားသူလားဝိညာဉ်ခန္ဓာဝိညာဉ်ခန္ဓာဩဥက္ကမောင်ကြီးဒိဋ္ဌိပြုတ်ပြုတ်ပါပြုတ်သွားပြီ
သဘောကျတဘာပြုတ်သွားတာလားတိတိပြုတ်သွားဖိုးရင်တော့ဘာပြုတ်သွားလေဘာပြုတ်သွားတယ်ဆိုတော့ကအတော်ကျေဝန်းပါမှန်ပါဘူးအတော်ကျေဝန်းတော့ဒီခမောင်ကြီးမှန်ပါဘူးကဲဝိညာဏခန္ဓာလေးဒကာဓမ္မတွေကဝိညာဏခန္ဓာလို့ပေါ်တော်လို့သိတဲ့ပုဂ္ဂိုလ်ဟာအကျင့်ပုဂ္ဂိုလ်ဟာဖြစ်ချင်းသိထိုပုဂ္ဂိုလ်ချုပ်ချင်းလည်းသိတာပဲမှန်ပါဘူးကဲဝိညာဏခန္ဓာပေါ်တယ်လို့သိတော့ပြီးတဲ့စိတ်ကလေးပေါ်တော့ဝိညာဏခန္ဓာရှိသေးရဲ့မရှိပါဘူးဗျာမရှိတဲ့အခါကျတော့ဒကာဓမ္မတို့ဝိညာဏခန္ဓာဟာဖြစ်ပြီးပြတဲ့သဘောလေးမပေါ်လားမပေါ်ပါဘူးဗျာအင်းဖြစ်ပြီးပြတဲ့သဘောလေးရှိနေတော့ကိုဒကာဓမ္မတို့သိတဲ့အတိုင်းနဲ့ဖြစ်ပြက်ကိုမြင်သွားမမြင်ဘူးလားမြင်ပါဘူးဗျာဖြစ်ပြက်မြင်တယ်ဆိုတော့ကဒကာဓမ္မတို့ဒိဋ္ဌိကပြုတ်တော့ကိုဒိဋ္ဌိကပြုတ်တဲ့အခါကျတော့ဖြစ်ပြဲဆိုတဲ့ဥစ္စာကအနိစ္စလားဟုတ်ကြီးဒုက္ခရောဟုတ်ပါဘူးအနတ္တရောဟုတ်ပါဘူးဒုက္ခသစ္စာဟုတ်ပါဘူးဒုက္ခသစ္စာကဟုတ်တာပဲဆိုတာသဘောကျပါလားအဲ့တော့ဒုက္ခသစ္စာဒုက္ခသစ္စာမှာမဲ့ပြင်၅ပါးနဲ့သိနေတဲ့ကအဝိဇ္ဇာကလည်းမရှိတော့ဘူးဟုတ်ပါဘူးအဲဒုက္ခသစ္စာမှာသိနေလို့ခင်တဲ့တဏှာရှိသေးရဲ့မရှိပါဘူးဗျာဝိညာဏခန္ဓာလို့သိနေလို့ဒိဋ္ဌိရောရှိသေးရဲ့မရှိပါဘူးအားဒါဖြင့်ဒကာဓမ္မတို့ခန္ဓာ၅ပါးကိုခိုင်နေထင်းနေတဲ့ဥစ္စာကြီးလဲအနိစ္စဒုက္ခအနတ္တဖြစ်သော်တိုင်ခိုင်းချူမှန်ပါဘူးခန္ဓာစိတ်မရှိသောကြောင့်ကျိုးလို့ပြတ်မှန်ပါဘူးဝိညာဏခန္ဓာဖြစ်ပြပဲလို့သိလိုက်တဲ့ဖြင့်ဒိဋ္ဌိကရောရှိသေးရဲ့မရှိပါဘူးအဲ့ဒီမှာဒကာဓမ္မတို့ဖြစ်ပြမြင်မှပေါ်လာတဲ့ပရိစ္ဆေသမုပ္ပါအစကိုသိပြီးဒီကရအဆုံးအစအဆုံးသိလိုက်ရင်ဥက္ကမပြီးတာပဲမှန်ပါဘူးပေါ်လာတဲ့ပရိစ္ဆေသမုပ္ပါဤအစအဆုံးသိရမယ်အစကဖြစ်တာအဆုံးကအဲပရိစ္ဆေသမုပ္ပါဤအစကိုလည်းမြန်ကြည့်အဆုံးကိုလည်းမြန်ကြည့်လိုက်ပြီဆိုမှပြန်ဒါဝိညာဉ်နဲ့ခန္ဓာပေါ်တာဒါဝိညာဉ်နဲ့ခန္ဓာပေါ်တာလို့မသိဘူးလားသိပါဘူးသိရင်ဒိဋ္ဌိပြုတ်ပြီသဘောကျလားအဲ့တော့အပြက်ကလေးမြင်လိုက်တဲ့အခါကျတော့ဩဒီဥစ္စာကြီးခိုင်နာမြဲလားလားပျက်စီးဖောက်ပြန်လားလားပျက်စီးဖောက်ပြန်လားအဲတန်ကြီးလေးကျိုးသွားပြီခင်သေးရလားမခင်ပါဘူးအမခင်တော့တဏှာလဲတရားဓမ္မတို့ကျိုးပြတ်သွားတာမှန်ပါဘူးဒါကြောင့်တရားဓမ္မတို့ဘယ်တရားပေါ်လာလားပရိစ္ဆေသမုပ္ပါပေါ်လာတိုင်းပေါ်လာတိုင်းဖြစ်ပျက်ရှုပေးမှန်ပါဘူးအဲ့ဒါဖြစ်ပျက်သည်ဒုက္ခသစ္စာမှန်ပါမြင်တာဒီမှန်ပါအဲတဏှာလဲဒိဋ္ဌိပြတ်သွားတာဒီမှန်ပါဘူးသမုဒိယသေးတာသမုဒိယသေးသွားကြသူတို့မရှိခဲ့တဲ့နောက်ပရိစ္ဆေသမုပ္ပါမဆက်တာကဟောဒီလိုရှင်ပြီးတာပဲဒါဖြစ်ပြက်တလုံးဟာအကုန်နိုင်တယ်လို့မှာရှင်းမလားကဲဒီနေ့ဒီရင်တော်ကြပါ